ကတော့အရင်တစ်ပတ်ကဆရာဦးကျော်သူအောင်ရှင်းသွားတဲ့အပိုင်းလေးကိုပြန်ပြီးတော့ပြောပြပေးမှာဖြစ်ပါခဲ့ခင်ဗျ။ပြီးလို့ရှိရင်ကျွန်တော်တို့ article system မှာရှိတဲ့ကျွန်တော်တို့အာ linear equation တွေကိုပြင်ရှင်းတာကိုဆက်သွားမှာဖြစ်ပါပါတယ်ခင်ဗျ။အဲ့တော့အခုပထမအဆုံးနေနဲ့တော့ကျွန်တော်ပြီးခဲ့တဲ့အပတ်ကဒီကိုပြန်ပြီးတော့ပြောပြမှာဖြစ်ပါတယ်ခင်ဗျ။အဲ့တော့ပထမအဆုံးဒီ article 15.10မှာပါเนาะ article 15.10မှာကျွန်တော်တို့ပါအောင်ပြောထားလဲဆိုလို့ရှိရင် ဒီ matrix product အကြောင်းကိုပြောထားတာဖြစ်ပါရဲ့ခင်ဗျ။အဲ့တော့ matrix product ဆိုတော့ဆရာတို့ဆမ e ားတို့တီးပြီးတာတိုင်းပေါ့နော်ကျွန်တော်တို့ matrix တွေညှောက်မယ်ဆိုလို့ရှိရင် dimension 2မှညှောက်လို့ရမယ်ပေါ့။ dimension မတူလို့ရှိရင်တော့ညှောက်လို့မရပါဘူးခင်ဗျ။ဟိုမှာဒီတဲမှာဆိုလို့ရှိရင်ကျွန်တော်တို့ matrix A ဆိုပြီးတော့ to define လို့ပေးထားတယ်။အဲ့ဒီ matrix ကဘာလို့လဲဆိုတဲ့အခါကကျတော့579တာက row တကူ နောက်တဲ့ row က1 - 3 - 7ပေါ့ပြတော့အဲဒါဆိုတဲ့ matrix လေးဖြည့်ထားတယ်ပြီးရခါကျတော့သူ့ကို x ဆိုတဲ့ matrix နဲ့မြောက်အောင်ပဲပေါ့နော် x ဆိုတဲ့ matrix ကဘယ်လိုလဲဆိုလို့ရှိရင်8 - 4 1အဲ့တော့သူ့ကိုကြည့်လိုက်ရင်အပေါ်ကကျွန်တော်တို့2 row 3 column matrix အောက်ကကျတော့1 row 2 column matrix အဲ့တော့ဒီနှစ်ခုမြောက်အောင်မယ်ပို့ဥပမာဆိုလို့ရှိရင် a နဲ့ a နဲ့ ax လို့မြောက်နိုင်တယ် a * x ဆိုရင်အပြည့်မထွက်ဘာဖြစ်လဲဆိုရင်အပေါ်က2 row 3 column ဖြစ်တယ်အောက်ကကြတော့1 row နဲ့3 column ဖြစ်တယ်ဥပမာ dimension ကမတူတော့ဘူးဒါဆိုရင်သူ့ကိုတူအောင်ဘယ်လိုလုပ်မလဲဆိုလို့ရှိရင်ကျွန်တော် a prime နဲ့မြောက်ရင်တော့ရတယ်ဘာဖြစ်လဲဆိုတော့ a prime ဆိုလို့ရှိရင် x prime ပေါ့ဗျ x prime နဲ့မြောက်ရင်တော့ရတယ်ဘာဖြစ်လဲဆိုတော့ x prime လို့ပြောလိုက်ရင် x prime က3လို့ one column ထည့်ထားမှာသူက3 row 1 column အပေါ်က2 row 3 column ဆိုတော့ကျွန်တော်တို့ sheet က column နဲ့နောက်က row နဲ့လာပြီးတော့တူမှာဟုတ်တယ်အတူရင်မြောက်လို့ရသွားပြီဒါဆို A * A prime လို့ပြောလို့ရှိရင်ဂျာတော့မြောက်လိုက်တယ်ဒါ matrix နှစ်ခုမြောက်တာအဲ့တော့ကျွန်တော်ဆရာတို့ဆရာမတို့ကိုလည်းပြောခဲ့ပါဗျ Matrix နှစ်ခုမြောက်တာရယ် element wise မြောက်တာရယ်မမဘိုးအတွက်သတိထားရမယ် matrix နှစ်ခုမြောက်တာ y * star နဲ့မြောက်ရင်ရတယ် element wise မြောက်ရင်ဂျာတော့ကျွန်တော်တို့ y * star နဲ့မြောက်လို့မရဘူး dot star လေးထည့်ပြီးတော့မြောက်အောင်မြေလို့ကျွန်တော်ပြောခဲ့ပါဗျနောက်ပြီးရတဲ့အခါမှာဂျာတော့ကျွန်တော်တို့ เออดิชั้นมาเว้ยวะเนาะตัวอ่ะ data matrix ကိုမြောက်တော့ matrix မြောက်တဲ့အခါမှာကျွန်တော်တို့ဘာသွားလဲဆိုလို့ရှိရင် sparse matrix ဆိုတာကိုသွားတယ်ဗောနော်ဒီ sparse matrix ကကြတော့ဘာလို့တာလဲဆို matrix တစ်ခုကိုတိစောက်တဲ့အခါမှာကျွန်တော်တို့ကအလွယ်တကူမြင်မြင်ဆန်ဆန်နေတိစောက်နေပေါ့အဲ့တော့ဘယ်လိုမျိုး matrix တွေလဲဆိုလို့ရှိရင်များရောအဖြစ်တော့ကျွန်တော်တို့ဒီအာ gain ဒီ 0ပါတာများပြီးတော့10 entry များဆိုတာ0 entry ဖြစ်နေပြီးတော့တခြား entry တွေကကြတော့ပါလာတဲ့0မဟုတ်တဲ့ non-zero entry တွေနေရာတွေကနည်းတော့အဲ့တော့ကျွန်တော်တို့ကအဲ့လိုမျိုး matrix တွေကိုတိဆောက်တဲ့အခါမှာအလွယ်တကူတိဆောက်လို့ရတယ်ဆိုတဲ့အကြောင်းကိုဒီဒီ sparse matrix မှာပြောထားတာဖြစ်ပါလိမ့်မယ်။ဥပမာဆိုရင်ဒီမှာဆိုရင် तू อ่ะဒီ matrix တစ်ခုကိုတိဆောက်တဲ့အခါမှာ i ဆိုတဲ့ matrix ကြီးကိုပြေးထားတယ်။ i อ่ะဘာတူလဲဆိုတဲ့အခါကျတော့ကျွန်တော်တို့1ရဲ့3ရဲ့ file ဆိုပြီးတော့တူပေးထားတယ်ပေါ့နော်ပြီးရဲ့ခါကျတော့ j ဆိုတဲ့ matrix လေးတူပေးထားတယ် j ဆိုတဲ့ matrix လေး ਆ ကြလို့လဲဆို2ရေ3ရေ4ရေဆိုပြီးတော့တူပေးထားတယ်ပေါ့ဗျာဒါဆိုဒါကကျွန်တော်တို့ i နဲ့ j ကိုပေးထားလိုက်အဲ့တော့ပြီးပြီးတဲ့ခါမှာ v ဆိုတာလေးကိုတူထပ်ပြီးတော့ matrix ទីဆောက်တယ် v ရဘုလူလဲဆိုရဲ့10ရေ11ရေ3ရေပေါ့အဲ့တော့ဒီမှာ i j v ကိုទីဆောက်တဲ့ခါမှာတို့ကဘယ်လိုမျိုးပုံစံទីဆောက်လိုက်တာလဲဆိုရင် i နဲ့ j က i ကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ row နေရာတွေပေါ်ပြလိုက်တာဒါဆို first row ဒါကတပ် row 3ဆိုတော့5က fifth row အဲ့ဒါကိုပြောလိုက်တာ g ကဘာကိုပြောနေရလဲဆိုလို့ရှိရင် g က column ကိုပြောနေတာဒါဆို second column 3က third column 4ကကြတော့ကျွန်တော်တို့ fourth column ဆိုပြီးတော့ပြောတာအဲ့တော့ဘယ်လိုမျိုးတွဲမှလဲဆိုလို့ရှိရင် sheet က1 row second column မှာတန်ဖိုး30ထည့်ခိုင်းတာအဲ့လိုလုပ်ခဲ့တော့ကျွန်တော်တို့ကတည်ဆောင်နေပြီးတော့ third row နဲ့ that column မှာ11ကိုထည့်ခိုင်းတယ်ပြီးတော့ fit row နဲ့ fourth column မှာကျွန်တော်တို့12ကိုထည့်ခိုင်းတယ်ပေါ့เนาะအဲ့လိုထည့်ဖို့အတွက်ကျွန်တော်တို့ကတည်ဆောက်တယ်အဲ့တော့ဘယ်လိုတည်ဆောက်လိုက်တာလဲဆိုဒီမှာ matrix တည်ဆောက်တဲ့အခါမှာ i နဲ့ j ရှိတဲ့နှစ်ခုမှာ i ဆိုတာဒီကျွန်တော်တို့ဘာကိုပြောတာလဲဆိုတဲ့အခါကျတော့သူက row ကိုပြောနေတာဖြစ်တယ် j က column ကိုပြောနေတာဖြစ်တယ် v ရအဲ့ဒီ row နဲ့ column ရှိတဲ့နေရာမှာထားရမယ့်တန်ဖိုးလေးကိုကျွန်တော်တို့ကပြောလိုက်တာဖြစ်ပါတယ်အဲ့လိုပြောပြီးတော့ s ဆိုပြီးတော့ကျွန်တော်ကရိုက်လိုက်တယ်ရိုက်ပြီးတော့ sparcs space လောက်ခိုင်းနေကျွန်တော်ဘယ်သူ့ကို space လောက်မှာလဲဆိုရင် id ခုနကကျွန်တော်ပြောလို့ group jd column ဒါကြောင့် i, j လို့ရေးရမယ်အဲ့ဒီ ij column မှာရှိမဲ့တန်ဖိုးလေးယူလဲဆိုရင် u ဒါကြောင့်လို့ sparcs ဆိုပြီးတော့အဲ့လိုရိုက်လိုက်ရင်ဖြစ်ရဒီလိုကြလာအဲဒီအသေးပဲကခုနကကျွန်တော်ပြောခဲ့လို့ first row second column မှာ10ထားမယ် third row third column မှာ11ထားမယ် fifth row fourth column မှာ12ထားမယ်ဆိုပြီးတော့ကျွန်တော်တို့ကပြောလိုက်တာဖြစ်တယ်ခင်ဗျ အဲ့လိုပြောပြီးတဲ့အခါမှာ matrix ဒါကကိုက matrix မှာထားချင်တဲ့နေရာလေးကိုပြောလိုက်တာပဲရှိသေးတယ်။အဲ့တော့ဒီ matrix ကြီးကိုလို့ချင်တယ်ဆိုလို့ရှိရင် T T =ဒီပေါ်ဒီမှာတော့ T လို့တို့ ਆ ပေးထားတယ်။ F U L လာ full S လို့ရိုက်လိုက်မယ်။ဒါဆိုရင် S ဆိုတဲ့ matrix ကြီးကို full ကြလာမှာအပြည့်ကြလာမှာ။ကြလာတဲ့အခါမှာခုနကသူပြောထားလို့ကျွန်တော်က1 2လို့ထားခဲ့တဲ့အတွက် first row second column မှာ2 10ထည့်ပေးတယ်။ပြီးတော့3 3မှာ11လို့ရေးထားတဲ့အတွက်ကျွန်တော်တို့ ဒီတားရူတားကော်လံမှာဆို11ထည့်ပြီးတယ်အဲ့လိုပဲပေါ့เนาะ5 4လို့ပြောရတဲ့အတွက် 5th row ပေါ့เนาะ1 2 3 4 5th row ဒါဆိုရင် 4th column မှာ 4th column မှာ12ဆိုပြီးတော့ထည့်ပြီးတယ်ထည့်ပြီးပြီးတော့ဂျန်တဲ့နေရာတွေအားလုံး0အနေနဲ့ထည့်လိုက် အဲ့တော့ဒါပါလောက်တာလေဆို space လောက်တဲ့ဆိုတာကကျွန်တော်တို့ဒီ space လောက်တဲ့ဆိုတာကဘာပြောချင်တာလဲဆိုလို့ရှိရင်အဲဒီ matrix မှာ matrix တစ်ခုတိဆောက်တဲ့အခါမှာကိုကဘယ်နေရာလေးတွေမှာ n0 entry ရှိတယ်လဲပေါ့အဲ့ဒီနေရာကိုကိုကထည့်လိုက်အောင်မယ်။ဂျန်တဲ့နေရာကိုကိုက00ဆိုပြီးတော့အပြင်မှခံပြီးလိုက်ရိုက်နေစေအောင်မလုပ်ဘူး။ဘယ်နေရာမှာဘာရှိတယ်ဆိုတာအဲ့လောက်ကိုထည့်ပြီးတော့ matrix ဒီကိုတိဆောက်လို့ရတယ်ဆိုတာကိုပြောရတာဖြစ်ပါရခင်ဗျ။အဲ့တော့ဒါကဘာလောက်တာလဲဆိုလို့ရှိရင်ကျွန်တော်တီဆိုတဲ့ matrix လေးကိုသူ့ပြေးထားတဲ့ condition တိုင်းတိဆောက်ပြတာပေါ့။အဲ့တော့အဲ့ဒီ တစ်တိုင်းပဲသူကနောက်ထပ်ပုံစံတစ်ခုထပ်ပြီးတော့သူဒီဆောက်ပြတာနေဒီမှာဆိုရင် तू n demo လေးပြီးထားတယ် n demo က5ဆိုပြီးတော့ तू ပြီးထားတယ်နောက်တစ်ခါကျတော့ b ဆိုတာလေးပြီးထားတယ် b ကဘာလို့လဲဆိုလို့ရှင်1 2 n mo 1 2 n ကိုမှာ तू ကအပေါ်မှာ prime လေးထည့်ထားတယ်ပြီးရဲ့ခါကျတော့ to c ဆိုတဲ့ matrix လေး तू ဒီဆောက်တယ် c ကကြာတော့ဘာလဲဆိုလို့ရှင် fl i pud ဆိုပြီးတော့ तू ကပါတယ်ဗောနော် အဲ့တော့ဒီ FLIPUD ဆိုတာဘာပြောလဲဆိုတော့ flip up down ဆ so, ိ Z ုဆိ s ုကျွန်တော်တို့ဒီ B ဆိုတဲ့ matrix ဆိုတော့ကျွန်တော်တို့က B ကိုရေးလိုက်တယ်ဘယ်လိုမျိုးရေးလိုက်လဲဆိုတော့1 to n လို့ရေးလိုက်တယ်တက်ကနေ၅အထိတော့အဲ့ဒီအကောင်လေးကိုဘာလို့ခိုင်းတာလဲဆိုတော့ကျွန်တော်တို့ diagonal စခိုင်းတာ up down ဆိုတော့အပေါ်အောက်ကိုစမှာအဲ့တော့အပေါ်အောက်ကို diagonal စခြင်းရင်ကျွန်တော်တို့ကဘာလဲဆိုလို့ရှိရင် flip ကတော့ဒါအဲကျွန်တော်တို့ diagonal လမ်းနဲ့တဘိုးပဲပြောတယ် up down လို့ UD ကိုထည့်လိုက်တယ် တကယ်လို့က left right ဘယ်ညာစီစဉ်တယ်ပေါ့ဒါက column လို့ကျွန်တော်တို့က up down ပြောတာပြေလို့ row ဖြစ်နေလို့ဘယ်ညာစီစဉ်ရင် the left right ဖြစ်တဲ့အတွက် lr ဆိုပြီးတန်းအဲ့တော့ flip lr ဆိုတဲ့ command ကိုသုံးမယ်အဲအပေါ်အောက်ဆိုရင် flip up down ကိုသုံးမယ်ဒါဒီစာအုပ်ထဲမှာလည်းပြောထားပါဗါအရောလောလောဆယ်ကျွန်တော်က flip up down တွေ့ထားတဲ့ command လေးကိုပဲသုံးပြီးတော့သွားမယ်အဲ့တော့ c equal to က flip split ud ပ so right ေ then, the then, the system, tirar, karena, ါ့နော် split ud command တော့ဝင်ဗီဆိုရောပေးမယ်ညဒီဆိုတာကိုじゃတော့ကျွန်တော်ဘာလို့ပေးလိုက်မလဲဆိုလို့ရှိရင် -b ဆိုတော့ဒီမှာတူထားခဲ့တဲ့အတိုင်းကျွန်တော်ထားလိုက်တယ်အဲ့တော့ဒီအထိကတူပေးထားတာတွေပဲထားလိုက်တယ်အဲ့မှာ b ဆိုတဲ့ matrix လေးကိုတူကြည့်စောက်ပြီအဲ့တော့ဘာပြောတာလဲဆိုလို့ရှိရင်ခုနကကျွန်တော်ပြောခဲ့တဲ့ဘာလောက်มาလဲဆိုလို့ရှိရင်ဒီ sparse ကိုသုံးမှာအဲ့တော့ဒီ sparse ကိုသုံးဖို့အတွက်ဆိုလို့ရှိရင် sp command ခုနကဆိုတော့ဒီအပြည့်ရောဒီသုံးနေပေါ့ sparse ကတိနရာအတိကြောက်ကိုပြောတယ်ဒီမှာအဲ့လိုမဟုတ်ဘူးကျွန်တော်တို့က ဒီဖြည့်မဲ့ကဏ္ဍနေဒီဒိုင်အဂိုနာမှာဖြည့်ချင်တာ။စံတဲ့နေရာမှာဖြည့်ချင်အောင်ဒိုင်အဂိုနာတောင်းဖြတ်တွေကိုဖြည့်မှဖြစ်တဲ့အတွက်ကြောင့်ဘာတော့လဲဆိုလို့ရှိရင် sp diag s ဆိုပြီးတော့တောင်းတယ်။အဲ့ဒါဒါပါ우ပြောတာလဲဆိုရင် sparse လောက်မယ်ဟောနော်ဒီ matrix တွေကို sparse လောက်ပေးမယ်။ဘယ်နေရာမှာလောက်မှာလဲဆိုလို့ရှိရင်ဒိုင်အဂိုနာမှာလောက်။အဲ့တော့တခြားနေရာမှာမလို့ကျင်ဒါကြောင့်မလို့ကျွန်တော်ကဒီ sp diagonal ဆိုတဲ့ဒီ sparse diagonal command လေးကိုတောင်းလိုက်တယ်။တောင်းပြီးတဲ့အခါမှာကျွန်တော်ဘာလောက်လဲဆိုရင် x မှာ y ထည့်တယ် b ရယ် c ရယ် ဒီအဲ့တော့ BCD ဆိုတာပြောရလဲကိုထည့်ချင်တယ်ကိန်း။အဲ့တော့ BD ဘို့သူ့ကိုထည့်မှလည်းဆိုဒီမှာပြထားရဲ1 to n ။ CW လဲဆိုဒီ flip up down common တု i i. ံးထားတဲ့ BO ထည့်မယ်။ DY ဘို့လို့ထည့်မှလည်းဆို -B ကိုထည့်မယ်။အဲ့တော့ဘယ်နေရာဒီမှာထည့်မှလည်းလို့ကျွန်တော်တို့ကပြောထားလဲဆို diagonal ။အဲ့ဒီ diagonal ဘယ်တမ်းမဲဆို -1 diagonal မှာထည့်မယ်။0 diagonal မှာထည့်မယ်။2 diagonal မှာထည့်မယ်။အဲ့တော့ စလောဆမါလိုမှတ်မိမှာပါကျွန်တော်ဒိုင်အဂိုနာတွေအကြောင်းပြောရတဲ့0ဒိုင်အဂိုနာဒီ main ဒိုင်အဂိုနာအဲ့ဒီ main ဒိုင်အဂိုနာရဲ့အပေါ်ကိုတွိုင်းရင်1 2 3 4ဆိုပြီးတော့တွောင်းမယ် main ဒိုင်အဂိုနာရဲ့အောက်ကိုဆင်းရင် -1 -2 ဆိုပြီးတော့ဆင်းမယ်အဲ့ဒါလေးကိုစရောဆမါလိုမှတ်မိလိမ့်မယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့ကျွန်တော်ပြန်ပြီးတော့မပြတော့ဘူးအဲဒီဒီကောင်လေးကိုမှတ်မိမယ်လို့ထင်ပါတယ်ထည့်ပြီးတော့ဘာလို့လိုက်လဲဆိုလို့ရှိရင် nn loop ပြီးလိုက်တယ်အဲ့ဒီ nn ကပြောရလဲဆိုရင်ကျွန်တော်တို့ကဒီအာ row နဲ့ column y အတွက်ကိုပြောတာအဲ့တော့ row y အတွက်ကလည်း5ရှိမယ် column y အတွက်ကလည်း5ရှိမယ်ဒါကြောင့်တော့က nn လို့ထည့်လိုက်တယ်ဒီနောက်က nn လို့ထည့်လိုက်တာဒီ row နဲ့ column y အတွက်ကိုပြောတာဖြစ်ပါတယ်အဲ့တော့ b ကိုကျွန်တော်က define လုပ်ခဲ့ပြီးပြီလုပ်ခဲ့ပြီးပြီဆိုမှဒီ b ရဲ့ matrix C ကိုယူခြင်း infinite b လို့ရိုက်လိုက်မယ်ဆိုရင်ဒီမှာ b matrix G ကျလာမယ်ကျလာတဲ့အခါမှာကျွန်တော်ကခုနကထည့်ဒီမှာ b ဆိုတာကို -1 မှာထည့်မှာအဲ့တော့ -1 ဆိုဒါက main diagonal เนาะ5 4 d တွားနေတဲ့ဒီ5 4 way, one, two, one, 3ဆိုတာ main diagonal ကောင်းအဲ့တော့ -1 လို့ပြောတဲ့အတွက် main diagonal နဲ့အောက်ကကောင်က1 2 3ဆိုတာတွားမှာဒါက -1 အတန်းမှာဖြည့်လိုက်တာ1 2 3ဒီမှာဆိုလို့ရှိရင်အဲအ1 2 3ဆိုတော့နောက်ဆုံးတစ်လုံးပဲရှိမယ်4ပေါ့နော်1 2 3 4 1 2 3 4ဆိုရဲကောင်းတယ်အဲ့တော့ဒါပါဘာကိုလောက်လိုက်တာလဲဆိုလို့ရှိရင်ကျွန်တော်တို့ကအဲဒီ ဆောက်သမားတို့မြင်လွယ်အောင်ပြပါမယ်သူက common ပြီးခဲ့တဲ့ရင်ကျွန်တော်တို့ -1 common မှာ b ကိုထားမယ်လို့ပြောခဲ့တဲ့အတောကြောင့်မလို့သူက -1 common မှာ b ကိုထားပြတာဖြစ်ပါခဲ့ခင်ဗျ။ဟာဒါဆိုလို့ရှိရင်1 2 3 4ဒါ-မှာ အော်လဲဆို main diagonal က5 4 3 2 1ရှိတာ main diagonal အရော main diagonal ရဲ့အောက်ကောင်ဒီ -1 ဆိုရင်ဒါကြောင့်ဒီ -1 နေရာလေးမှာဖြည့်လိုက်တယ်ကျွန်တော်တို့အစကတည်းကပြောခဲ့ပြီးတာဒီမှာ b ကို -1 diagonal မှာထားမယ်အဲ့တော့ c ကိုပဲမှာထားမှလည်း0ဆို main diagonal မှာထားမယ်အဲ့တော့ c က flip up down လုပ်ထားတဲ့အတွက်ကြောင့်လို့ဒီ1 2 3 4ကိုပြောင်းပြန်စီတော့5 4 3 2 1ဒါကြောင့်ဒီမှာ5 4 3 2 1ဆိုတော့ main diagonal မှာထည့်တယ်အဲ့ဒီအပြင်ကိုကျွန်တော်တို့က d ဒီ D က0 -b လို့ပြောလိုက်တဲ့အတွက် b ကို- ဒီလက္ခဏာတွေပြင်ထဲมาပေါ့အဲ့တော့ bio လက္ခဏာပြင်တော့ -1 -2 -3 အဲ့လိုတွားมาပေါ့အဲ့ဒီကောင်းကိုဘယ်มาထဲมาလဲဆို2 diagonal มาထဲมา second die ဒီကျွန်တော်ဒီ second diagonal มาထဲมา second diagonal ဆိုတော့ဒါက main diagonal အဲ့တော့ main diagonal ရဲ့အပေါ်อ่ะ first diagonal သူအပေါ်က second diagonal second diagonal มาကြည့်လိုက်ရင် -3 -4 -5 ဆိုပြီးတော့တွားဖြည့်ထားပြီဟော အဲ့တော့ဒါကပါလဲဆိုရင်ကိုက diagonal တွေကိုဖြည့်ရတဲ့အခါကျလို့ရှိရင်ဒီအလွဲ့တကူဖြည့်ရအောင်ဒီ sparse လုပ်တဲ့ဆိုတာအဲကျွန်တော်တို့ကမပါလို့တာလဲဆိုလို့ရှိရင် matrix တစ်ခုကိုတီးဆောက်တဲ့အခါမှာ zero entry များတယ်ဂျန်တဲ့နေရာလေးတွေမှာလည်းခနန်းရှိတယ်။အဲ့ဒီရှိတဲ့ခနန်းလေးတွေကိုဘလို့ကိုကဖြည့်မလဲပေါ့နော်ကိုဖြည့်ချင်တဲ့ပုံစံလေးတွေကိုအဲအလွဲ့တကူနဲ့ရေးလို့ရတယ်ဆိုတဲ့အကြောင်းကိုပြောရတာဖြစ်ပါတယ်ခင်ဗျ။အဲ့အမှဆိုလို့ရှိရင်ပေါ့နော်သူကဒီမှာဆိုလို့ရှိရင်မပါလို့တာလဲဆိုလို့ရှိရင်ဒီ အဲစပတ်မက no? ်ထရစ်ကိုတိဆောက်တဲ့အခါမှာပေါ့နော်သူကဘလူးကွန်မန်လေးတွေတုံးလို့ရတယ်လို့ပြောထားတဲ့အပြင်ကိုမလုပ်ထားလဲဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ဒီမှာဆိုတော့ v နဲ့ i ကိ no? ုမေးပြထားတယ် b d I d I a i e ပေ g ါ s ့နော so ် right, en, v i လို့ရေးပြီးတော့ကျွန်တော်တို့က s b d i d i a g s b လို့ဆိုပြီးတော့ရိုက်လိုက်။အော်ဒီလိုရိုက်လိုက်လို့ရှိရင် v တံမကဒီလိုလေးထွက်တယ် ไอเด็มโม่อ่ะเจ้าတော့ -102 ເອົາລະဘာပြောတာແລະອະດີ i ဆိုລະກະເຮົາတို့ເທထားແລະກະນັນຕຳໂມເທထားກະນັນຕຳໂມຊິເດໄດາໂກນາປຍໄປລະດຽວມາກະນັນຕຳໂມຊິເດໄດາໂກນາດີເບມມາເວສິເລີສູຄຸນາເຮົາတို့ຕີບີດາ -1 ມາຊິເດເມນໄດາໂກນາຜິດເດ0ມາຊິເດພີດໍ second diagonal ມາຊິເດ2ດາຈ້າງບໍ່ຮູ້ -102 ເອົາລະເອີກ ей ນີ້ຍາບາເລີສູດີກ ей ນີ້ເບເອົາລະໂຕວ່າປຍໄລດາ အဲ့တော့ဘာလဲဆိုလို့ရှိရင်ဒီ matrix တစ်ခုကိုတိဆောက်တဲ့အခါမှာအဲဒီကိုဘာကိုထည့်ထားတယ်ဆိုတော့ matrix လေးဒီကိုသူကြပြနေပြီးအဲ့ဒါဘာလဲဆိုတဲ့အခါကျတော့ထည့်လိုက်တဲ့ဟာပဲဆိုစာလုံးစမလုံးမြင်လာတော့မကြည့်ဒီရှင်းဆုံးတန်းကဒါ B ပေါ့နော် B ဒီမှာကျွန်တော်တို့အဲဒီမှာကြည့်ရင် B ဒီ1 to n ကို prime ထည့်ထားတဲ့အတွက် column matrix ပြမယ်ဒါကြောင့်မလို့ v နေရာမှာ1 2 3 4ဆိုပြီးတော့ဒါပေမဲ့5မပါဘူး0ဖြစ်သွားတယ်ဘာလို့0ဖြစ်တာလဲဆိုလို့ရှင်ခုနကကျွန်တော်တို့ b ကိုနေရာမှာထည့်ရလေဆို -1 အတန်းမှာထည့်အဲ့တော့ -1 အတန်းမှာကြီးကြီး1 2 3 4ဒီလိုပဲပါတယ်5မပါဘူး0ဖြစ်သွားတယ်ဒါကြောင့်ဒီမှာ vd 1 2 3 4 0အဲနောက်တစ်ခုကြတော့ c ထည့်တဲ့နေရာက0 main diagonal မှာထည့်ထားအဲ့တော့ c ထည့်တဲ့နေရာအ5 4 3 2 1ဆိုတဲ့အတိုင်းဒီမှာ5 4 3 2 1ဒီမှာလည်းတူတူပဲနောက်ဆုံး ဒီ second column မှာရှိတဲ့ gain ကိုကြီးလိုက်တဲ့အခါကျရင် -3 -4 -5 ပဲရှိတယ်။ကျန်တဲ့ gain တွေအကုန်မပါလာတဲ့အတွက်အဲ့နေရာတွေက0ထည့်မိနေတာ။အဲ့တော့ DV ကတော့ວ່າလဲဆိုခုနကကျွန်တော်ပြောဒီကိုဖြည့်လိုက်တဲ့ gain ပေါ့နော်။ဒီ -1 diagonal မှာဒီ gain ဖြည့်လိုက်တယ်ပြီးရဲ့ခါကျတော့ကျွန်တော်တို့ဒီအာ0 diagonal main diagonal မှာဒီ row ဖြည့်လိုက်တယ် second diagonal မှာဒီ row ဖြည့်လိုက်တယ်ဆိုပြီးတော့ဒါပြောလိုက်တာဖြစ်ပါတယ်အဲ့တော့ဒါပါလဲဆိုရင်ကိုဖြည့်လိုက်တဲ့ gain list တွေကိုဒီကောင်ကမေးတာပေါ့ဒီဒီ spare diagonal b မှာဘယ်နေရာမှာဘယ်လိုဖြည့်လိုက်တလဲလို့မေးတဲ့အခါမှာ तू ਆ ဒီဒီ diagonal လေးတွေမှာဒီ gain လေးတွေကိုဖြည့်လိုက်ပါတယ်ဆိုပြီးတော့ set ကပြန်ဖြည့်ပြီးတာဖြစ်ပါတယ်ခင်ဗျအဲ့တော့ เดี๋ยวตะกี้อะจะรอว่าแล้วสูรุษยิงจรอดิมาตัว C ตัวแมทริกซ์นี่โกตีสอบหย่ะฮะเนาะอะ C โบโลตีสอบทาแล้วสูรุษยิงดูว่าเอ่อคุณหน่าหลุเว่จรอเอ่อเผยแคดหลุเว่ตัว sparse diagonal ออกซอกทาเเละ SP DIAGS เนาะ sparse diagonal ออกซอกเเละโบโลมิวุแล้วสูรุษยิงไอดิ sparse diagonal กา B เย B เยคันจารอ 0 to 0 matrix ကိုယူလာတယ်0 matrix ကဘယ်ရနေဘယ် ठी လဲဆိုရင် n, 1လို့ယူလိုက်တယ်ယူပြီးတော့မှဘယ်နေရာမှာထည့်ရမှာလဲသူပြန်ပြောပြီသူပြန်ပြောတယ်ထည့်ရမယ့်နေရာလေးကဘယ်နေရာလဲဆိုလို့ရှိရင်အဲကျွန်တော်တို့1နဲ့2မှာထည့်မယ်1 2ဆိုတော့ကျွန်တော်တို့ first column နဲ့ second column မှာထည့်မယ်ကျွန်တော်ဘယ်မှာလဲဆိုလို့ရှိရင် b ဆိုတဲ့ matrix ဒီမှာအဲ့တော့ကျွန်တော်တို့အပေါ်မှာ b ဆိုတဲ့ matrix ကြီးရှိပြီလား အဲ့ဒီ B ဆိုတဲ့ matrix ကြီးကိုမှကျွန်တော်ကဘယ်နေရာလေးတွေပြင်ချင်တာလဲလို့သူ့ကိုပြောလိုက်တာပေါ့ အဲ့တေ <shap> ာ့ဘယ်နေရာလေးတွေပြင်မှာလဲဆိုလို့ရှိရင်ကျွန်တော်ကဒီ first column နဲ့ second column ကိုပြင်ပြေးမယ်အဲ့တော့ first column နေရာမှာဘာထည့်မှာလဲဆိုလို့ရှိရင်ကျွန်တော်က b ဒီထည့်ခြင်းနဲ့ second column မှာဘာထည့်ခြင်းလဲဆိုလို့ရှိရင်0ဒီထည့်ခြင်းနဲ့ဆိုပြီးတော့ပြောလိုက်တယ်ဒီ n, 1ကတော့ဒါကကျွန်တော်တို့တည်ပြီးတာ n ဒီဘယ်လောက်ရှိလဲဆိုခုနက5ပါအဲ့တော့5 row 1 column ရှိတယ်ဆိုတော့ဒီ05လုံးပေါ့5 row နဲ့1 column ဆို05လုံးကို5 row 1 column ရှိတဲ့05လုံးဖြည့်ပေးမယ်ဘယ်နေရာမှာဖြည့်မှာလဲဆိုရင်ကျွန်တော်တို့က second diagonal မှာဖြည့်ပြီးအဲ့တော့ဘယ်မှာဖြည့်မှာလဲဆိုရင် b ဒီ geometric matrix မှာပြင်ဒါကြပါလဲဆိုခုနကကျွန်တော်တို့ရှိပြီးတာ B ဆိုတဲ့ matrix ဒီ B ဆိုတဲ့ matrix G ကိုပဲလာပြပြန်အဲ့တော့ဘယ်နေရာတွေပြင်ပါလဲဆို1 2လို့ပြောတဲ့အတွက် first diagonal ဆိုတော့ဒီ0တွေကြီးပဲရှိတဲ့ first diagonal ကိုပြင်မယ်ပြီးတော့2လို့ရေးထားတဲ့အတွက် second diagonal ကိုပြင်မယ်အဲ့တော့ first diagonal မှာဘယ်လိုထဲမှာလဲဆိုလို့ရှိရင်ကျွန်တော်က B ဆိုရလေထဲမှာဖြစ်တဲ့အတွက် B တံမက1 2 3 4 5ဖြစ်တဲ့အတွက်ဒီ0ဖြစ်နေတဲ့နေရာလေးတွေဒီ1 2 3 4ဆိုတာလေးဝင်လာမယ် ပြီးတဲ့ခါကျတော့ဒီ second diagonal က0 -3 -4 -5 နေရာမှာ zero matrix ထည့်ထားတဲ့အတွက် zero တွေဝင်လာအဲ့တော့2ကိုဒီတိုင်းရေးပြီးတော့အဲ့တော့ဒီမှာဘာလောက်လိုက်လဲဆိုတဲ့ခါကျနေသူက comment ပြီးတော့ this is p ဆိုတဲ့ comment လေးကိုထောင်းတာအဲ့တော့ display လောက်လာပြပါလို့ပြောလိုက်တာဘာလို့ပြခိုင်းတာလဲဆိုရင် full c full c ကိုပြပြီးပါလို့ပြောလိုက်တာအဲ့တော့ c full ကိုပြပြီးပါခုနကကျွန်တော်ပြောသလိုပဲဒီမှာ first diagonal မှာ 2 3 4 5ဝင်သွားတယ်ဒီ second ကคุณอาชีพเลย -3 -4 -5 เนี่ยมา0ฤทธิ์ผิดทัวร์เลยถ้าบาเลยส่วนให้โหชี้พี่ตาดีไดกอนเมทริกซ์มาเว้ยดีไดกอนานี้ดิโอเปลี่ยนมีดเปลี่ยนไปได้ครับเนี่ย အဲ့တော့ဒါကပြီးခဲ့တဲ့ပတ်တော့အဆရာဦးကျော်သူအောင်ပြောသွားတဲ့ဟာကိုကျွန်တော်ပြန်ပြီးတော့ဆရာဦးစမာတို့အိုဗာဗျူးအနေနဲ့ပြန်ပြောပေးရတဲ့သဘောဖြစ်ပါတယ်ဆရာရှင်းပြသွားရလဲပြည့်ပြည့်စုံပြီးသားပါအဲ့ဒါပေမဲ့ဟိုဆရာဦးစမာတို့ပို့ပြီးတော့မမိလွယ်သွားအောင်ကျွန်တော်အိုဗာဗျူးပြန်ပြောပြရတဲ့သဘောဖြစ်ပါတယ်အဒီတိကျမှာတော့ကျွန်တော်ဒီ flip up down ကိုပြန်ပြီးတော့ပြောပေးပါမယ်ဥပမာဆိုရင်ကျွန်တော်တို့က x template လေးအပေါ်မှာပေးခဲ့တယ်ဗောနော x ဆိုတဲ့ matrix layer ဒီမှာ8 - 4 1သူ့ကိုကျွန်တော်တို့က flip လောက်ရှင်လို့ flip left to right လေ so ာက်မ er. ှာဆိုရင် lr လို့ပေးလိုက်မယ်အဲ့တော့ flip lr လို့ပေးပြီးတော့ group လောက်မှာလေး x ကိုလောက်မယ်လို့ comment ပေးလိုက်ရင်ဒီမှာ1 - 4 8ဒါ row ကိုကျွန်တော်တို့ row mode လို့ left right flip လုပ်တာပေါ့ခုနကလိုမျိုး column ဖြစ်နေခင်တော့ဥပမာ b ဆိုရင်ဒါကျွန်တော်တို့1 2 3 4 5က b ရ column အဲ့ဒီလိုမျိုးဆိုလို့ရှင်ကြာတော့ flip up down ကိုသုံးမယ် flip up up down เนาะ flip up down b ဆိုပ <c oughs> no? ြ ire, eh, ko, ီ ire, းတော့လှုပ်လိုက်လို့ရှင်ကျွန်တော်တို့5 4 3 2 1ဆိုပြီးတော့ကျလာมาဖြစ်ပါれခင်ဗျ။အဲ့တော့ဇာတ်ုပ်ဆမါတို့အခုကျွန်တော်ပြောထားတဲ့အထီးပေါ့เนาะဇာတ်ုပ်ဆမါတို့မေးရမေးဝန်းရှိတယ်အဲကိုမတိရရှိတယ်မေးချင်တယ်ဆိုလို့ရှင်မေးလို့ရပါတယ်ခင်ဗျ။

မိုင်းတစ်ကြိမ်ခဲ့လို့အဲ့ဒါကျမပြန်ပြီးတော့ပြတ်ပြီးတော့มาပြန်တင်ပြရမှာဆရာအဲ့ဒါလည်းပြန်ပြရပါဘူးဟုတ်ကဲ့ဆရာမဟုတ်ပါလေကျွန်တော်အင်္စာနှစ်ခါထက်ရောကျွန်တော်ကဆရာမမားလို့ပဲထက်ထက်မှန်လို့ပဲပြန်တက်ထက်တက္ကူဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်စစ်လိုက်လို့အိတ်ခုံနှမကကအင်္စာနှစ်ခုဖြစ်နေရယ်ဆိုလို့ရှိရင်ကျွန်တော်ဆယ်မက်နှုတ်ပါတယ်ပြအဲ့ဒါတော့ဆရာမအမားပြင်ရှင်လို့ပဲထက်ထက်ပါလို့ထက်ထက်ပြန်ထက်ရှင်နေရတယ်ဆရာမတို့မထက်ရှင်နေရရပါတယ်ပြဒါဆရာမရဲ့တဝောပါပြဟုတ်ဟုတ်ကဲ့ပါဆရာ

ဟုတ်စားဆမတို့မေးဆရာရှိရင်မေးလို့ရပါတယ်ခင်ဗျ။ဟုတ်စားဆမတို့တခြားမေးဆရာမေးခွန်းမရှိတော့ဘူးလားဗျ။မရှိရင်ကျွန်တော်ရှေ့ဆက်ပါမှာပါခင်ဗျ။ အရေးကြီးပါပါဆရာဟုတ်ကဲ့ပါခင်ဗျာဟုတ်ဟုတ်ကဲ့ပါဟုတ်အော်ဒီနေ့ကျွန်တော်တောင်းမှာကြတော့ဒီ solving linear equation ဆိုတဲ့ article 16က linear equation တွေကိုဘယ်လိုရှင်းမယ့်ဆိုတာတောင်းမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့ရှေ့မှာ matrix operation တွေ pattern တဲ့အခြေခံလေးတွေကိုပြောခဲ့ပြီဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့အဆောင်အောက်ကတော့ဒီ introduction လ <g ül> ို့ပြောထားတဲ့အတိုင်းပဲဆရာ့ဆမားတို့ဒီမက်လက်နဲ့ introduce လုပ်ပေးမယ်။ဘာတွေတော်လို့ရတယ်ဆိုတာပြောပြမယ်။အခြေခံလေးတွေကိုပြောသွားမှာဖြစ်ပါတယ်။အဲ့ဒီဟာကိုဆရာ့ဆမားတို့ကအဲဒီတဘောတရားနားလည်သွားပြီဆိုလို့ရှိရင်နောက်ပိုင်းဟာတွေကိုကိုယ့်အကူလေ့လာယူလို့ရပါတယ်။ကိုယ့်အကူအဲဒီစမ်းကြည့်လို့ရပါတယ်။တခြားစာအုပ်လေးတွေလည်းကျွန်တော်တင်နန်းပြီးသွားတဲ့ခန်းချင်းလည်းဆရာ့ဆမားတို့တခြားစာအုပ်လေးတွေလည်းပြီးပို့ပေးမှာဖြစ်ပါတယ်ခင်ဗျ။အဲ့ခါကျလို့ရှိရင်ဆရာ့ဆမားတို့ကနေပြီးတော့ဒီလေ့လာပြီးတော့ တခြားအားတွေဘာသင်ယူနိုင်မှာဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့ဒီအစပိုင်းရှင်းပြီးတော့အောင်ပြီးတော့တည်တော့အောင်ပြောတဲ့ဒီ introduction course လေးဖြစ်ပါတယ်။အဲ့တော့ဒီ article 16မှာတော့ကျွန်တော်တို့ solving linear equation ဖြစ်လို့ပြောတဲ့အတွက် linear equation တွေကိုဖြည့်ရှင်းမှာဖြစ်ပါတယ်။အဲ့တော့ဒီ seminar 26မှာဆိုလို့ရှိရင်ကျွန်တော်တို့ linear equation တွေကိုဖြည့်ရှင်းဖို့အတွက်ပေါ့နော်ကျွန်တော်တို့ equation လေးတခုရှိတယ်။ဒါဆရာဆရာမတို့သိပြီးသားပါ။ဥပမာ linear equation ကို ဆိ like said, e ုလို့ရှိရင်ကျွန်တော်တို့ equation အဖြေတွက်တယ်မတိကိန်းအဖြေတွက်တယ်တူတယ်ပေါ့နော်အဲဒီ square matrix တွေညာတာပေါ့ဗျအဲ့ဒီកောင်လေးတွေကိုဖြည့်ရှင်းတဲ့အခါမှာကျွန်တော်တို့ကဥပမာဆိုလို့ရှိရင် a = b ဖြစ်အောင်ပြောင်းတယ်အဲ့ဒီ a = b ဆိုတဲ့ပုံစံရသွားပြီဆိုတဲ့အခါကျမှကျွန်တော်တို့က봐လို့လဲဆိုလို့ရှိရင်အဲ့ဒီកောင်ကိုအဲကျွန်တော်တို့ကဒီ matrix ကြီးရာ a ကိုဟိုဘက်ទောင်း inverse ဖြစ်တယ်ပေါ့နော် a ဒီတကယ်တော့ဟိုဘက်တောင်းတာတော့မဟုတ်ဘူးကိုကျွန်တော်တို့ a ပျောက်ချင် inverse နဲ့မြောက်အဲ့ဒီအဲ့ဒီ formula လေးကိုသုံးပြီးတော့ borne ค่ะนี่เราจะเราดูดิ10หน้ามาลงอ่ะเห็นติ๊กเก็บ ඊ ดาဖြစ်ပါတယ်ခင်ဗျအခုအဲ့ဒီပုံစံလေးကိုတော်มาဖြစ်ပါတယ်အဲ့တော့ဒီมาเนาะဒါဆိုရင် linear equation လေးတစ်ခုရှိမယ် linear equation မှာကျွန်တော်တို့ဒါဆိုလို့ရှိရင်ဒါ ဒီပေးထားတဲ့ equation ကို matrix ပုံစံပြောင်းလို့ရှိရင်ကျွန်တော်တို့อ่ะ is equal to b ရမယ်အဲ့တော့ b လို့လို့ချင်းရင်ဒီက a inverse နဲ့မြောက်တဲ့အတွတ်ဒီဘက်က inverse b ဆိုတာလေးရမယ်ဗောဒါဆိုရင် x တန်ဖိုးလေးရသွားပြီဒါဆိုရင်အဲ့လိုပုံစံလေးကိုကျွန်တော်တို့อ่ะဘယ်လိုဖြေရှင်းမလဲ။အဲ့တော့ဒါဆိုလို့ရှိရင်ကျွန်တော်တို့อ่ะ a inverse b လို့ပြောလို့ရှိရင်ကျွန်တော်တို့อ่ะဒီအဲ a ကနေပြီးတော့ b ကိုစားတာဗောစားတဲ့အဓိပ္ပာယ်လို့ဖြစ်နေအောင်เนาะ inverse နဲ့မြောက်တယ်ဆို။အဲ့တော့ အဲ့လိုမျိုးပုံစံလေးမြင်ပြီးတော့သွားပါလို့လဲဆို A love division B ဆိုတာလေးကိုတွက်ပြီးတော့ကျွန်တော်တို့က inverse ပုံစံတွေကိုဖြည့်ရှင်းလို့ရပါတယ်ခင်ဗျ။ဥပမာဆိုလို့ရှိရင်ဒီထဲမှာတူပေးထားတဲ့ဟာလေးကိုကျွန်တော်တွက်ပြပါမယ်။ဒီထဲမှာ A ခုနက A ဆိုတဲ့ matrix လေးကိုတူပေးထားတယ်ပေါ့။အဲ့တော့ A ရဘယ်လိုလဲဆိုရင်1 -1 0ပေါ့။အဲပြီးတော့ -1 2 -1 ဆိုပြီးတော့ရှိမယ်။နောက်တစ်ခုနောက်တဲ့ row က0 -1 2ဆိုပြီးတော့ရှိမယ်ပေါ့ဗျာဒါကဘာလဲဆိုရင် a ဆိုတဲ့ matrix လေးဖြစ်ပါတယ်အဲ့မှာ b ဆိုတဲ့ matrix လေးရှိမယ် b ဆိုတဲ့ matrix ကဘာလဲဆိုတော့0ရယ်1ရယ်0ရယ်အဲ့တော့ဒါက b ဆိုတဲ့ matrix လေးပဲအဲ့တော့ a ရှိပြီ b ရှိပြီကျွန်တော်တို့ x လို့ချင်တယ်အဲ့တော့ပုံ2เนี่ยကျွန်တော်တို့ခုနတည်းရတဲ့အတန်း a = ax = b ပေါ့ဗျာကျွန်တော်တို့ဒီမှာရှိအဲ့တော့သူ့ကိုကြောက်ချင်းရင်ဘာလုပ်ရလဲဆိုရင်ကျွန်တော်တို့တည်တာ inverse နဲ့ဒီ a inverse နဲ့ b ကိုမြအောင်ပါလေဆိုရင် x ကိုမြအောင်မယ်ဒီဘက်က b ကိုလည်း inverse နဲ့မြအောင်မယ်အဲ့လိုမြောက်လိုက်တဲ့ခါကြလို့ရှင်ဘာဖြစ်သွားပါလဲဆိုတော့ x = inverse of b ဆိုပြီးတော့ကျွန်တော်တို့ကရမယ်ပေါ့အဲ့တော့ t ကို봐လို့ပါလေဆိုရင် matrix ပုံစံနဲ့ရေးတဲ့ခါကြ x = inverse of b ကိုဘယ်လိုလို့ရတယ်ဆိုကျွန်တော်တို့က left division တင်တီတာလေးပေါ့အဲ့တော့ b /လို့လည်းခေါ်တယ်ကျွန်တော်တို့ b /လေးကိုသုံးပြီးတော့ a ဒီ b / အော်လောက်လိုက်မှလည်းဆိုဘီလိုရေးလိုက်ပါအဲ့တော့2ဒိတ်ပဲဒီ h = inverse of b နဲ့အတူတူပဲအဲ့တော့အဲ့လိုရေးလိုက်ပြီဆိုတော့ねတခါလေကျွန်တော်တို့က h တန်မှုလေးတန်ပြီးတော့ကြာတော့အဲ့တော့ဒီမှာဆိုရင် inverse ဒီပါလေရှားကြအောင်လို့ဖော်မြူလာလေးတခါလေတန်ပြီးတော့တွင်းလိုက်တာနဲ့အရှိတန်ပြီးထွက်သွားတာကိုဆရာအောင်ဆရာမတို့အူရမှာဖြစ်ပါလိမ့်မယ်ဟာ b ရဲ့ခါကျတော့2 b ဆိုပြီးတော့ဒီ matrix တစ်ခုပြန်ပြောင်းတွတ်ထားတယ်ဗောတော့ b က a နဲ့အတူတူပဲဒါပေမဲ့ဘာလို့ပြရမလဲဆိုဘီရဲ့ row tag column ကိုကျွန်တော်တို့ကဘာနဲ့ပြောင်းလိုက်ပါလဲဆိုရင်1နေနဲ့ပြောင်းလိုက်မယ်ပေါ့အဲ့တော့ဒါလေးကိုတော့ဆရာတို့ဆရာမတို့မမှတ်မိလိုက်မယ်လို့ထင်ပါတယ်ရှေ့မှာတော့လည်းပြောခဲ့ပြီးသားဖြစ်ပါတယ် B ရဲ့တ row tag column နေရာကိုကျွန်တော်1ဖြစ်စေချင်တယ်ဖြစ်စေချင်တဲ့အတွက် B of 3,3ဆိုတာတ row tag column ကို1ထည့်ပေးပါလို့ပြောလိုက်တာနဲ့အတူတူပဲဒါဆိုရင်ဒီမှာတ row tag column ဖြစ်တဲ့ဒီနေရာလေးက1ဖြစ်သွားတယ် ဒီမှာတော့ ང་ ကຈະເນາະ2ເ theta ຖ້າລະໂບဒီ2ເລີ້ကိုເນາະ1ປ່ຽນໄວ້ແລ້ວເດີ້ໂບປ່ຽນပြီးတော့ຄຸນນະລະເວ๋ကျွန်တော်ວ່າປ່ຽນຊາມແຮ X = 2ໂບເນາະ A = 2ວ່າລົຊາมาໄດ້ဆိုລະຊິຍຈົນລູວ່າຄຸນນະລະເວ๋ A ນີ້ມາເນາະကျွန်တော် B ຊາຕວງຈີ້ໃສ່ມາຊາຕວງຈີ້ໃສ່ຫຼັງເນາະ X = B inverse of B ຜິດມາໂບເນາະ B inverse of B ສວ່າດີ B left division B ໂບເນາະဒီປະການດີນີ້ເນາະຈົນລູຕຸເນາະຕຸໂອຍ້າຍໄລ່ແຕ່ຂາຈ່າຍຫຍင်ດີມາຖ້າວ່າ ဒါပါလဲဆိုလို့ရှိရင်ကျွန်တော် infinity ဖြစ်နေတယ် not a number 1/0 sorry 0/0ဆို not a number number တခုမဟုတ်ဘူး1/0ဆိုလို့ရှိရင်ကြတော့ infinity 1/0ဒီကတော့ infinity 0/0ကတော့ number တခုမဟုတ်ဘူးအဲ့တော့ဒီလိုလေးနေရှိတယ်အဲ့တော့ဒီမှာကဒီပုံစံနဲ့ပြပြီးရောတချို့ဆက်ဒီမှာဆိုရင်ကြတော့အဲတချို့ဆက်တွေတော့မဟုတ် format ပြောင်းလိုင်းလို့ရှိရင်တချို့ format တွေဆိုရင်ဒီပုံစံလေးပြပြီးတယ်ဒီ source code ထဲမှာပြထားတဲ့အတိုင်းပေါ့ပြအဲဒီ not a number ဆိုတဲ့ ပါလေ NaN ဆိုရင် not a number လို့ပြောတယ် INF ဆိုရင် infinity ကိုပြောတယ် INF ဆိုရင် infinity ကိုပြောပါရုံပဲအဲ့တော့တကယ်လို့ကိုကဒီကောင်ကို sum တောင်းလိုက်တာပေါ့အဲ့တော့ sum တောင်းတာကကြာဘာလို့တောင်းတာလဲဆို B ကို sum တောင်းတာအဲ့တော့ sum B လို့တောင်းလိုက်တယ်အဲ့တော့ sum B ဆိုတာကဘာလဲ B ကိုပေါင်းခိုင်းတာပေါင်းတဲ့အခါမှာ sum လို့ပြောလိုက်ရင်သူကဘာလုပ်ပေးလဲဆိုရင်ကျွန်တော်တို့ဒီ row လိုက်ပေါင်းပေးတယ်ဒီဒီ oh sorry row line ကို column line ပေါင်းပေးတယ် -1 ရဲ့ဒီ1ရဲ့ -1 ရဲ့0ရဲ့ ဒီကော်လန်ကြီးတစ်ခုပေါင်းလိုက်ရင်ဒါဆို0ဒီကော်လန်တစ်ခုပေါင်းရင်0ဒီကော်လန်တစ်ခုပေါင်းရင်0ဒါဆိုရင်ဘာတွေခြံရမှာလဲဆိုရင်ဒီကော်လန်ကြီးတစ်ခုလုံးပေါင်းတာ0ဒီကော်လန်ကြီးတစ်ခုလုံးပေါင်းတာ0ဒီကော်လန်ကြီးတစ်ခုလုံးပေါင်းတာ0အဲ့တော့ sum လို့ပြောလိုက်ရင်သူကကော်လန်တစ်ခုချင်းစီကိုပေါင်းပေးရပါよအဲ့တော့ဒီမှာ sum b လို့ပြောလိုက်ရင်ခုနကကျွန်တော်ပြောခဲ့လို့ first column ပေါင်းလိုက်တာလဲ0 second column ကောင်းလုံးပေါင်းလိုက်တာလဲ0 third column ပေါင်းလိုက်တာလဲ0အဲ့တော့ဒါ b o sum လို့ပါလို့ပြောရင်တော့သူကကော်လန်တစ်ခုချင်းစီကိုပေါင်းပေးတယ်အဲ့တော့ကိုက then the အဲ့လိုမဟုတ်ဘူး matrix ကြီးတစ်ခုလုံးကိုပေါင်းဈေးခြင်းတယ်ဆိုရင်ကျွန်တော် sum common ကိုနှခါသုံးရတယ်အဲ့တော့ဒါကတော့ကျွန်တော်နောက်ပိုင်းဒီ sum common นี่အကြောင်းပြောတဲ့ခါကြလို့ရှိရင်ထည့်ပြီးတော့ပြောတော့မှာဖြစ်ပါတယ်အဲ့တော့ဒါကပါလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ linear system of equation นี่ကိုတွက်တဲ့ခါမှာ inverse ကိုရှာရအောင်မြင်ဆိုရင်ကိုကအလွယ်တကူရှာလို့ရတယ်ဆိုတာလေးတွေကိုပြောသွားတာဖြစ်ပါတယ် อ่า narrow to the overdetermined system ဆိုပြီးတော့သူကဘာလို့ထားလဲဆိုလို့ရှိရင်ပုံစံလေးထပ်ပြီးတော့ပေးထားပါတယ်ခင်ဗျာအဲ့ဒီ overdetermined system မှာကတော့ကျွန်တော်တို့ဘာလဲဆိုတဲ့အခါကြတော့ခုနကကျွန်တော်တို့တီးခဲ့တာက matrix ကိုကြီးလိုက်တဲ့အခါကြလို့ရှိရင်ဘယ်လိုကူတီးနိုင်တယ်ကျွန်တော်တို့မှာဘာဖြစ်နေလဲဆိုသူ3 row 3 column ပေါ့နော်ဒီလို3 row 3 column ဆိုတော့ square matrix ကြီးဖြစ်နေတယ်အဲ့လို square matrix ကြီးမဟုတ်ခဲ့ဘူးဆိုရင်တော့ဘယ်လိုဖြစ်ရှင်းမလဲပေါ့ဒီမှာက အဲဒီမှာဆိုလို့ရှိရင်သူက equation က m ရှိတယ်ဒါမှမဟုတ် n တော့အကြတော့ n ဒီမှာကျွန်တော်တို့ equation အရအတွက်ねကျွန်တော်တို့ဒီမတိကျင်းအရအတွက်နေတာပါတယ်ဆိုမတူတော့ဘူးအဲ့လိုမျိုးတွေဖြစ်လာပြီပေါ့เนาะအဲ့ဒါအဲ့ဒါဆိုလို့ရှိရင်ဘလို့လုံးမလဲအဲ့တော့ဘလို့မတူတာလဲဆိုလို့ရှိရင်သူကဒီ equation အရအတွက်ကဒီကျွန်တော်တို့ n unknown number တွေတခုပို့တာအဲ့လိုမျိုးဆိုလို့ရှိရင်ဘလို့တွက်မလဲဆိုတာ၄ကိုပြောပြပေးမှာဖြစ်ပါတယ်မှာဆိုလို့ရှိရင်သူက အဲအဲသမ14.2မှာတဲ့ဒီကွန်ပျူတာရဲ့ speed တွေအကြောင်းဆယ်လုံးဆယ်မလို့မတ်မိလားမသိရှေ့မှာတော့ကျွန်တော်တို့ကွန်ပျူတာရဲ့ speed တွေအကြောင်းတွတ်ခဲ့နေတယ်အဲ့အကောင်လေးကိုသူကဒီပုံစံလေးကိုပြန်ပြီးတော့တွတ်ထားခိုင်းတာပါဗျ။အဲ့တော့ဒီကွန်ပျူတာရဲ့ speed တွေနဲ့ပတ်သက်တဲ့ပုံလေးဒီကအကောင်လေးပေါ့နော်ဒါရှိမှာလဲကျွန်တော်တို့ပါခဲ့ပြီးတာအချက်လက်တွေကလဲသူပြီးခဲ့ပြီးရော့အဲ့တော့အချက်လက်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်ပြန်ပြီးတော့ပြီးတော့မှာဖြစ်ပါရဲ့ခင်ဗျ။ အဲ့တ ah, ေ oh, Still, ာ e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  ့ article 0 A sama 40.2မှာဆိုလို့ရှိရင်ကျွန်တော်တို့ဘာပြီးခဲ့နေလဲဆို speed ပြီးခဲ့တယ် speed က round ရှိလဲဆိုလို့ရှိရင်ကျွန်တော်တို့ 7E မှာရောမှမိလားတော့မသိဘူး 7E 2နေတွားတယ် 7E 2စာမျက်နှာ16မှာရှိပါတယ် 7E 2ရှိတယ်ပြီးရခါကြတော့ဒါညကျွန်တော်ဒီကောင်းကို N5 လေးနေတွတ်ပြပါမယ်

Uh, one E eight, one E nine, two E nine, one E ten, one E ten, one point three E eleven. ပ e e e ြေ 1.3e11 နဲ့ကာပြေ 1.3e 3e ထားဒါကကြာပါတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီစူပါကွန်ပျူတာတွေရဲ့ speed ကိုတူပေးထားရတယ်ဒါတော့အမြန်ရှိတယ်အဲ့ဒီမှာမှာကျွန်တော်တို့ခုနှစ်တွေပေးထားတယ်အဲ့ဒီအမြန်နေရာဘယ်နှခုနဲ့မှာရှိတာလဲဆိုဥပမာပထမအအောင်ဆုံးအကောင်ဆိုလို့ရှိရင်1950မှာရှိရဲ့ เอออ мян เนาะทุกခုဆိုရင်1952မှာရှိတယ်အ мян နောက်တစ်ခုကကြတော့1960ပြီးရကကြတော့ကျွန်တော်တို့1900 6960ကနေပြီးတော့၅နှစ်ခြားတစ်ခါနဲ့ဘယ်အထိလဲဆိုရင်1990အထိဟာ3ခုဖြစ်သွားမှာပါเนาะကျွန်တော်တို့1990ပြီးရကကြတော့1991

ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီခုနှစ်တိအလိုက်ဗောနော်ခုနှစ်တိအလိုက်ကျွန်တော်တို့အဲသူ့ရဲ့ speed လေးတွေကိုပေးထားတာဖြစ်တဲ့ပြီးရဲ့ခါကျတော့ကျွန်တော်တို့မှာဘာရှိပြီးတာလဲဆိုလို့ရှိရင်ပုံနေနီးရှိပြားပြီးတာကျွန်တော်တို့ရဲ့ပုံနေနီးကဘလောက်လဲဆိုလို့ရှိရင်ခုနကသူပေးထားတဲ့ lot and speed က c x - 1950 + d ဆိုတာ၄ရှိရဲ့ဗော။အဲ့တော့ဒီမှာသူကမလိုလိုက်လဲဆိုလို့ရှိရင် matrix ဒီကိုတိဆောက်ပြီးတော့ ကျွန်တော်ကဘာလို့ရှားမှာလဲဆိုတော့ကျွန်တော် x tan မိုးလေးကိုရှားမှာဗောဒီမှာရှိတဲ့ x tan မိုးလေးတွေအဲ့မှာ solve ဆက်မှာတော့အခုနကကျွန်တော်ပြောခဲ့တဲ့အာ tan မိုးအတိုင်းပေးပြီးတော့ရရှိစာမျက်နှာမှာတော့ကြည့်ရအောင်လို့စာမျက်နှာကခုနက6မှာရှိပါတယ်။စာမျက်နှာ6ကအဲ့ဒီအတိုင်းရခဲ့ပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာတူပေးထားတဲ့အတိုင်း၄ဒီဆောက်ပါမယ်။အဲ့တော့ အခု A ဆိုတဲ့ matrix လေးရှိတယ်။အဲ့ဒီ A ဆိုတဲ့ matrix ကိုတို့ကဘယ်လိုတိဆောက်လိုက်လဲဆိုလို့ရှိရင် x prime ဒါဆို x prime ဆိုတော့ row တွေယူရလို့ချင်အဲ့ထက်နေပြီးတော့1နေယူရရှိတဲ့အကောင်ယူရ1နေပဲရှိတာက assign ဈေး size ဘလောက်ထိယူမှာလဲဆိုတော့ x prime t ရှိမဲ့កောင်ទីယူလိုက်អើដប ालत រកដែរလဲဆိုចំណរពួក Dimension ကြီးတာបាទဒီ sheet ឯ Dimension នេះណៅឯ Dimension នេះមទူมาចောက်တဲ့ត្រួតចောင်းមលូဒီ1នេះយឿရှိတဲ့កောင်យឺឯកំមកបលូយឺလဲဆိုលុយရှင်នេះ sheet မှာရှိတဲ့ x prime size တိုင်းទៅ sheet view មើលដល់မှာဒီ sheet မှာចំណរពួក colon 4គុយយកហិណៅក៏ល colon 4គុយရှိတဲ့1 matrix យកមើលបើအဲ့လိုမျိုးဖြစ်အောင်ចំណរថា define လုပ်ခဲ့တာဖြစ်ပါတယ်ပြီးရဲ့ခါကြတော့ b បို့អើ b ကဘលូလဲဆိုលុយရှင်ទូបေးထားတဲ့အတိုင် lot တဲ့ငိုမှာမလုပ်ထားရလဲဆိုကျွန်တော်တို့က speed ကိုယူထားတာတော့ speed ကိုလည်းမယိုးမဟုတ်ဘာလို့ရမှလည်းဆိုကျွန်တော်တို့ကဒီမှာ column matrix တွေတွက်နေတာဖြစ်တဲ့အတွက်ကြောင့် column matrix ယူခဲ့ရမှာယူပြီးတော့မှကျွန်တော်တို့က x တန်ဖိုးလေးကိုရှာမှာခုနကဟိုဘောနော်ကျွန်တော်တို့က ax = b လို့ဖြစ်ခဲ့မယ်ဆိုတော့ x တန်ဖိုးကို ሎጂ ရင် x =ခုနကလို a / b ဆိုပြီးတော့မှဖြစ်ပါခဲ့တယ်အဲ့တော့2ကိုကျွန်တော်ကအာ save ခဲလိုက်မယ်အဲ့တော့ nurse ဆိုတော့ mdx လို့ရေးထားမှာ mdx1 ပုတ်စာလေးကိုကျွန်တော်ဖြည့်ရှင်းနေတယ်ပေါ့အဲ့တော့အရင်ကောင်ကိုကျွန်တော် run ကြည့်မယ် mdx1 แล้วไล่เองพี่อ่ะဒီတိုင်းခဲ့မှာအဲ့တော့ကျွန်တော်ကခုနကကြည့်ဖော်မတ်ကမပြောင်းထားမိလဲအဲ့တော့ကျွန်တော်ဖော်မတ်ရှော့လို့ပြင်လိုက်မြင်ပြီးတော့မှပြန် run ရင်ဒီမှာတသမတ်နဲ့ထွက်လာမှာဖြစ်ပါတယ်0.1941ရင်2.8490ရေပို့အဲ့တော့ဒီမှာထွက်လာတဲ့ကောင်ကအဲဘ ᱹ ဒူးကိုဘ ᱹ ဒူးကိုတွက်နေရလဲဆိုလို့ရှိရင်ကျွန်တော်တို့က x တန်ိုးလေးဒီခုနကပေးခဲ့တဲ့ဒီကျွန်တော်တို့ equation ကိုပြန်ကြည့်ပြီးတော့ ကြလို့ရှိရင်ဒါလေးက lotent speak လို့ထားခဲ့တာဖြစ်တဲ့ပြီကြောင့်ဒါက b ကိုထားလိုက်တာကျွန်တော်တို့က lotent အဲ့ဒီမှာဒီ x - 150ဆိုတာကလေးကកောင်းလေးကိုပြောလိုက်တာအဲ့တော့နောက်မှာ d နဲ့မြောက်ထားတာဘာမှမရှိဘူးအဲ့တော့ဒါလေးကဘာမှမမြောက်ထားတာမရှိတဲ့အတွက် d ကတက်နဲ့မြောက်ထားလို့ယူစားပြီးကျွန်တော်တို့က one matrix ယူလိုက်တာပေါ့အဲ့တော့ de ဆိုတဲ့ matrix ဒီဘ ᱹ ဒုတိဆောက်တာလဲဆိုလို့ရှိရင် c ရဲ့မြောက်ဖို့ဂိမ်းနဲ့ d ရဲ့မြောက်ဖို့ဂိမ်းကိုယူလိုက်တယ် အဲဒီ C ရဲ့မြှောက်ခ pengg နဲ့ D ရဲ့မြှောက်ခ pengg ကိုထုတ်လိုက်ပြီးတော့ဒီ C နဲ့ D ကိုကျွန်တော်တို့ကဘာဖြစ်မြင်လိုက်တာလဲဆိုလို့ရှိရင် X အဖြစ်မြင်လိုက်ရအောင်ဒါဆဲလ်စမားကိုကျွန်တော်တို့ X prime ကိုထုတ်ပြီးတော့ဟိုတွက်တဲ့ပုံစံနဲ့အတူတူပါပဲ equation တွေ matrix ပြောင်းလိုက်တဲ့တစားပုံစံအတိုင်းပေါ့မြှောက်ခ pengg တွေကို matrix တစ်ခုထားလိုက်တယ်အဲတော့ C ရဲ့မြှောက်ခ pengg နဲ့ D ရဲ့မြှောက်ခ pengg A လို့ထားလိုက်တယ်အဲ့ဒီ C နဲ့ D ကိုမှကျွန်တော်တို့ကဘာဖြစ်မြင်လိုက်တာလဲဆိုတော့ X လို့မြင်လိုက်အဲတော့မြင်ပြီးတော့တွက်လိုက်တဲ့ခါမှာ X ကဒီမှာ equation တစ်ခုရတယ်အဲတော့ of အဖြေနှစ်ခုရလာတယ်အဲ့တော့အပေါ်ကောင်က C အောက်ကောင်က D ဗာပဲလဲဆိုတော့ဒီမှာ A ဆိုတဲ့ matrix ကို divide လုပ်ခဲ့ကြနေရင် X prime - 1950ကရှိမှရှိတဲ့အတွက်2ရဲ့မြောက်ဖော်ကိန်းဖြစ်တဲ့ကောင်ကလေအပေါ်မှာရှိနေတာ C နောက်ကောင်ကဒီ1 matrix ဆိုတော့ D ရဲ့မြောက်ဖော်ကိန်းအဲ့တော့ D ရဲ့မြောက်ဖော်ကိန်းဒါကဒါကြောင့်မလို့ဒီကောင်လေးက D တန်ဖိုးပဲအဲ့တော့ဒါကြောင့် C တန်ဖိုးနဲ့ D တန်ဖိုးလေးကိုယူရမှာဖြစ်ပါတယ်ပြအဲ့တော့ဒါကမလုပ်တော့လားလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီပေးထားတဲ့ equation မဟုတ်အဲ့တော့ဆရာမဆရာတို့ကြီးကြီးတဲ့ခါကြရင်ဒီကောင် D X prime - 1950ဆိုရတာ column matrix ကြီးလုံးဝ square matrix မဟုတ်ဘူးအဲ့တော့ဒီ column matrix တွေကိုဟိုလာမှာဒီရှိရတဲ့ column matrix တခုဒီရတဲ့ column matrix တခုအဲ့တော့ပြန်တိဆောက်လိုက်ရင်သူက2 column ရှိတဲ့កောင်ကြီးရလာဒီမှာဆောက်စမှာတော့မြင်လဲအောင်ပြရမယ်ဆိုလို့ရှိရင် matrix မှာကျွန်တော် A လို့ရေးလိုက်ရင် A ဆိုတဲ့ matrix ကြီးကိုကြည်လိုက်ရင်ဒီ D matrix ကြီးပေါ့ဟာဒါကျွန်တော်တို့ဒီ column matrix ကြီးရတာဒါဘယ်လိုမှ square matrix မဟုတ်ဘူးအဲ့တော့ square matrix မဟုတ်တာကိုလေကျွန်တော်တို့อ่ะဘာလုပ်လို့ရတယ်ဆိုလို့ရှိရင်ဒီမှာဒီ matrix မှာဖြည့်ရှင်းလို့ရတယ် inverse ကို ปုံซันเน่บ่เนาะดิเลฟต์ดิวิชั่นปုံซันต้มี้ลงมาตั้วโลยาได้ส่วนเอาดิเหี้ยมาปะต่อกันขึ้นไปได้อ่ะอ่อถ้าสมมุติว่ากูว่าฉิตาก็ไม่ตีกันะนะลงเน่บ่ไม่ตีกันะ C เน่ D ส่วนเอาไว้ฉิだใบแม้ตีซ้อมเน่ได้ขั้นจาแล้วดิมาส่วนโรก็ดิคอลโรส่วนเอาดิดิอ่ะอีเควชั่นขึ้นมาอ่อだส่วนอีเควชั่นตะคูだส่วนอีเควชั่นตะคูไอ้ปုံซันอ่อดิโรบ้างอ่ะง่ายยีฉิ အဲ့လို row တွေဒီ equation နာမှာအခြေတွက်က matrix အခြေတွက်တွေများနေရင်လည်းကျွန်တော်တို့ကဘာလို့လုပ်ရလဲဆိုလို့ရှိရင် matrix operation အတိုင်းပဲတုံးပြီးတော့ရှင်းလို့ရတယ်ပေါ့။မဲ့ layer matrix operation ပေါ့နော်။မဲ့ layer matrix operation အတိုင်းပဲတုံးပြီးတော့ရှင်းလို့ရတယ်ဆိုတာဒီလိုဒီမှာဒီကကြတော့ဖြစ်ပါတယ်မြက်။အော်နောက်တစ်ခါကျတော့ဘာလို့လောက်တာလဲဆိုလို့ရှိရင်ဒီကောင်ကဒီကျွန်တော်တို့တွက်ထားတဲ့အဲကောင်လေးကိုဒီ polynomial ပုံစံနဲ့ဒီပြန်ပြီးတော့မာ တော့အဲတွက်ထုတ်ပြီးသွားတာဖြစ်ပါတယ်အဲ့တော့အဲ့ဒီကောင်ကိုပဲကျွန်တော်ပြန်ပြီးတော့ရေးပြပါမယ်အခုကျွန်တော်တို့ဒီတွက်လိုက်တဲ့ကောင်ကဘာလဲဆိုလို့ရှိရင်အဲရိုးရိုးကျွန်တော်တို့က matrix operation ဝင်သုံးပြီးတော့မှတွက်လိုက်တာဖြစ်ပါတယ်နောက်တစ်ခုကကြတော့ကျွန်တော်တို့က polynomial အမြင်နဲ့ပေါ့နော် polynomial fit bounds common လေးကိုသုံးပြီးတော့ရှင်းတော့ဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီမှာ เออ x ကိ uh, ုဖြတ်လ you know, you know, ိ d ုက်ပြီး y ထ you know, ိကျွန်တော်ထားခဲ့တယ်ပေါ့เนาะဒါပြီးတော့ကျွန်တော် p ဆိုတဲ့ matrix လေးကျွန်တော် define ပြန်လုပ်ပြီးအဲ့တော့ pd မလိုမှလဲ polyfit ဆိုတဲ့ကျွန်တော် command လေးကိုတွုံးမြေ d o l 1 f i d အဲ့တော့ polyfit ဆိုတဲ့ command ကိုတွုံးတဲ့အခါကြာလို့ရှိရင်ကျွန်တော်တို့ကဏန်း၃လုံးဖြည့်ရတယ်အဲ့တော့ပထမအုံဆုံးနေရာမှာဖြည့်မယ့်កောင်ဒီဘာလဲဆိုလို့ရှိရင်အဲကျွန်တော်တို့ဒီအဲဒီမှာဆိုရင်ကျွန်တော် set ဆိုရင်တစ်ခါရေးပေါ့တယ် x y n ဆိုတဲ့ပုံစံလေးဖြည့်ရအဲ့တော့ရှေ့အကောင်နဲ့ နောက်ကកောင်းရှိမယ်အဲ့တော့ရှင်းရအောင်နောက်ကကောင်းတယ်နောက်က n လေးဒီဘာလို့ပြောတာလဲဆိုလို့ရှိရင်သူက row vector လေးတခုအဲ့ဒီ row vector လေးမှာဒီ polynomial equation ပုံစံနဲ့တည်ဆောက်မယ်အဲ့ဒီ polynomial equation မှာ n အရေအတွက်ရှိတဲ့ gain ရှိမယ်ဆိုတော့ तू ကပြတာဟုတ်အဲ့တော့ဆရာတို့ဆရာမတို့စာအုပ်ထဲမှာကြီးလိုက်ရင်ဖွပြီးတော့မြင်တာပါတယ် polyfit ဆိုတာကဒီပုံစံလေးကိုပြတာဖြစ်ပါတယ် p of x =ဒီမှာဆိုရင်ဒီမှာဗောနောအဲ p1 a n အဲ B2XN - 1အပုံငယ်အဲ့တော့ N ဆိုတာဘာလဲဆိုဒီဒီ N တန်မိုးလေးကိုပြောတာပေါ့ဒီ N လေးဒီမှာဆိုရင်ဂိမ်းပေါင်းက N ခွရှိတယ်ဆိုတော့သူ N + 1မော်တကယ်တဲ့ N မဟုတ်ဘူးဂိမ်းပေါင်းက N + 1ရှိတယ်အဲ့တော့ဒီအကောင်ပုံစံတိုင်းနေပြရတယ်အဲ့ဒီမှာကျွန်တော်တို့ Y ဆိုတာဘာလဲဆိုလို့ရှိရင်ဒီ equation ကြီးမှာဟိုက B အဲဒီမှာ XY ဆိုတာကကြတော့ဒီဒီကျွန်တော်တို့ဖြည့်ရှင်းမဲ့အကောင်ရဲ့ equation ကိုယူရတယ်အဲ့တော့ shift ဒီမှာဆိုရင် x n y ကဘလူးလဲဆိုလို့ရှိရင် x ကကျွန်တော်တို့ x - 150 uh, 1950 1550ကိုတုတ်တဲ့កောင်បោះဒါហ و x តံမိုးဒီកောင်လေးបို့ဒီកောင်လေးကိုကျွန်တော်တို့ a equation မှာဆိုရင်ခုနကဆရာတို့ဆရာမတို့ရဲ့ equation ကိုပြောင်းជីလိုက်ရင်ကျွန်တော်တို့はဒီမှာ speed x - 1950ရှိတယ်အဲ့တော့ဒီ1950က x តံမိုးဆိုရင် y តံမိုးကဒီកောင်ပို့အဲ့လိုထားလိုက်တော့ ထားပြီးတော့ကျွန်တော်တို့ကဒီ C နဲ့ D တံမိုးကိုရှာမှာဒီမှာကြတော့အဲ့တော့ဒီကောင်လေးက X တံမိုးအနေနဲ့ကိုကမြင်လိုက်တယ်ဒီကောင်အောင်ကြတော့ Y တံမိုးအနေနဲ့မြင်လိုက်တယ်မြင်လိုက်တဲ့အခါမှာဒီမှာအဲ X တံမိုးက X - 1950 Y တံမိုးကကြတော့ခုနကကျွန်တော်ပြောခဲ့တဲ့ log tan speed C ကိုယူလာတယ် log tan ကိုယူလိုက်မယ်အဲ့မှာကျွန်တော်တို့က1ဆိုပြီးတော့ထည့်ထားတယ် အဲ့တော့တူကိုရှင်းကြည့်မယ်ပေါ့ဒါဆိုလို့ရှိရင်ဒီတိုင်းကျွန်တော်က save လုပ်လိုက်ပြီး save လုပ်ပြီးတော့ကျွန်တော် command window ဝင်ပြောင်းသွားမယ်ပြောင်းသွားပြီးတော့ခုနက matrix လေးကိုပဲပြန်ပြီးတော့ run ကြည့်မယ် mgd1 လို့ရလာရင်ဒီမှာ p တံမိုးလေးပေါ့ p တံမိုးက0.1941ရဲ့2.8490ဆိုရယ်ရတာပဲအဲ့တော့တူကိုကြည့်လိုက်တဲ့အခါကျလို့ရှိရင်ဖြေဖြစ်လဲဆိုလို့ရှိရင်အာဒီကျွန်တော်တို့ คุณน่ะตรวจแค่แต่ผีอ่ะคุณน่ะตรวจแค่แต่ဒီမှာ H တန်โม0.1941နဲ့2.8490ဆိုတော့ H တန်โมရာခဲ့တာ ਨੇ ဒီခုตรวจလိုက်တဲ့ P တန်โมလေးရတာ ਨੇ အတူတူ အလေးကိုတွေ့ရမယ်အဲ့တော့ polyfit ကကြာတော့ဘာလဲဆိုလို့ရှိရင်ကျွန်တော်တို့က x တန်ဖိုးကို blue ထားမယ်နောက်က y တန်ဖိုးကို blue ထားမယ်ပြီးတော့အဲ့ x power ပေါ့တကယ်တမ်းတော့ x power ပေါ့နော် polynomial gain တန်းမှာရှိတဲ့ x power ကြီးဘယ်လောက်ရှိလဲဒီမှာဆိုရင်ကျွန်တော်တို့ပုံစံကိုကြည့်လိုက်တာနဲ့တိတာတယ် x power 1ပဲရှိတယ်ဒါကြောင့်မလို့အဲ့ဒီ polynomial gain တန်းမှာရှိမယ် x power ဟော1ပေါ့ဒီမှာဒါကြောင့်မလို့ဒီမှာကျွန်တော်ကနောက်ဆုံးမှ1ဆိုတာရေးခဲ့တယ် n ဆိုတာကခုနကပြောတဲ့ power လေးကိုပြောချင်တဲ့ပုံပဲအဲ့တော့ gain ရည်တောက်ကိုခြင်းဒီမှာဆိုရင်တစ်ခါတစ်ခါခြင်းရင် အဲဒ uh, so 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 ီ equation တချောင်းတချောင်းမှာဆိုရင်ကျွန်တော်တို့ကအဲ gain နှလုံးနှလုံးရှိအဲ့ဒါဘယ်လိုပြန်ကြည့်ရင်သိလဲဆိုရင်ခုနကကျွန်တော်ပြခဲ့တယ်ဒီမှာဟောဒါဆိုရင်ဒါ equation တချောင်းခုနကကျွန်တော်ပြောတယ်ဒီမှာလေ equation တချောင်းအဲ gain နှလုံးနှလုံးရှိအဲ့တော့ 2nd မှာရှိတဲ့ polynomial binomial gain တော့ဘာတကယ်ရောနော် polynomial ဆို gain နှလုံးနှလုံးရှိနေတဲ့ဘောပေါ့ဒီမှာ gain နှလုံး gain နှလုံးဒါကြောင့် endermole က1ဖြစ်နေတာဟောအဲ့လိုမျိုးအဲပုံစံနဲ့ polyfit common ကိုတုံးပြီးတော့လဲကျွန်တော်တို့ကတွက်လို့ရတယ်ဟောအဲ့တော့ အဲ့အပြင်ကိုဒီမှာဘာဘာသူပြန်ပြီးတော့ထပ်တုံးပြထားရတယ်လဲဆိုလို့ချင်းပိုလီဗာဆိုတာလေးကိုပါသူထပ်ပြီးတော့တုံးပြီးတော့တွက်ပြထားတာရှိသေးတယ်အဲ့တော့အဲ့ကောင်လေးကိုပါကျွန်တော်တို့ထပ်ကြည့်ကြည့်မယ်ဒီမှာဆိုရင်တူ X တန်မိုးကို define လုပ်လိုက်တယ်ဘယ်လောက်လဲဆို1950ကနေပြီးတော့1000တော့ဒါကဘာလို့ထားလဲဆိုရင်ကျွန်တော်တို့ interval လေးကိုပြီးလိုက်တယ်1950ကနေပြီးတော့1000ကြားမှာကျွန်တော်တို့တွက်နေတာအခုတွက်နေတဲ့ဒီ speed ကြီးอ่ะဟုတ်ပြီအဲ့မှာ winding number လေးကိုယူလေ winding number လေးကဘယ်လိုမျိုးလဲဆိုလို့ရှိရင် ဒီမှာ polyval ဆိုတာလေးကိုတည်နေအဲ့တော့ polynomial value ကိုပြောရဲအဲ့ဒီ polynomial value ကဘယ်လိုလဲဆိုရင်ခုနကကျွန်တော်တို့တွက်ခဲ့တဲ့ p ဆိုတာလေးကိုကျွန်တော်တို့သုံးရမယ် p ဆိုတာလေးကအဲဒီ c နဲ့ d အဲ့ဒီ p ဆိုတဲ့ c နဲ့ d ဒီဘယ်နဲ့မြောက်တာလဲဆိုလို့ရှိရင် h - 1950ဆိုတဲ့ကောင်းတဲ့လာတွေ့လာအဲ့တော့ဒါကဘာကိုပြောလဲဆိုခုနကပုံလေးနှီးမှာကြည့်လိုက်တဲ့အခါကြာလို့ရှိရင်ဒီမှာ c နဲ့ d ဆိုတဲ့မတိကျင်းတစ်ခုရှိတယ်အဲ့ဒီမတိကျင်းတစ်ခုရဲ့အဖြေကဘယ်လိုလဲဆိုရင် p ပဲ အဲ့တော့ဒီမှာ polynomial value မှ like, hai, like, so you, ari, ာကျွန်တော်တို့ကမတိကိန်းတစ်ခုရှိခဲ့မတိကိန်းကဘာလို့လဲဆိုရင် p အဲ့ဒီ polynomial ပါတဲ့ကိန်းတန်းလေးကဘာလို့လဲဆိုလို့ရှင် x အကြီး sorry x အကြီးပါเนาะ x - d ဒ like, ီမှာ x - 150အဲ့တော့ဒီ polynomial value မှာဘာကိုပြောပြရလဲဆိုရင်ကျွန်တော်တို့ကမတိကိန်းတွေကိုပြောတယ်ပြီးရင်သူ့ရဲ့ကိန်းတန်းကိုပြောပြတယ်ပြောပြီးတော့ values ထားခဲ့လဲဆိုရင် y လို့ထားခဲ့ပါဦးအဲ့တော့ y လို့ထားလိုက်တယ်ထားပြီးတော့ဒီမှာ तू က similot command ကိုတုံးနေ simulot command ကိုတုံးပြီးပါလုံးပါလဲဆိုရင်ဒါအဲ similot ကဘယ်မှာယူမှာလဲဆိုဝိုင်းတံပိုးယူမှာပေါ့ယူပြီးတော့မှာသူ့ကိုပုံဆွဲခိုင်းနေ x ရဲ့ axis က x ဝင်ယူမှာထားမှဲခေါင် speed ကကျွန်တော်တို့ y ဝင်ယူမှာထားမှဲခေါင်အဲ့ဒီခေါင်ကိုမှာဘာနဲ့တွားမှာလဲဆိုရင် line ကို red line နဲ့တွားပြီးတော့ marker က0လေးယူမယ်0ဆိုတာဒါစက0လေးယူမယ်အဲစကပုံစံ marker လေးယူမယ်ဒါက line တစ်ခုနောက်ထပ် line တစ်ခုကຈະတော့ x နဲ့ကျွန်တော်တို့ then dot gap y หมดปี้ใส่แล้ว tan power y ကိုတွတ်ထားတယ်အဲ့ဒီကောင်က जाकर ဘာယူတွတ်တာလဲဆိုလို့ရှိရင်ကျွန်တော်တို့အဲဟိုအဲ့ကောင်က जाकर blue line strain ယူမှာလဲဆိုရင် blue color ယူမယ် blue solid line ယူမယ်အဲနောက်သူက b dash ဆိုပြီးတော့ပေးလိုက်တယ်ပေးပြီးတော့ under colon อ่ะ sorry じゃあ作ってみやりますじゃあ

ဟုတ်ဘေကရင်မမြင်တာသိကြောက်ကြကြောက်နေတာနော်ဟုတ်ကဲ့ပိုလီဖစ်ကြည့်ရအောင်မမြင်တာပါပိုလီဖစ်သာတယ်မမြင်တာပါခင်ဗျာဟုတ်ကဲ့ပါကြာဟုတ်ကျွန်တော်ပြလို့ပါရောကြောက်ပိုလီဖစ်ပါဒါမှမဟုတ်အော်ကျွန်တော်တို့ဒီပိုလီဖစ်ပေါ့နော် polyfit ကကြာတော့ဘာလဲဆိုလို့ချင်းခုနကကျွန်တော် equation တွက်တဲ့အာကျွန်တော်တို့ရှိပြီးသားកောင်တိုင်းတွက်တယ်ဒါမှမဟုတ် polyfit common ကိုပေးတဲ့အခါကြာလို့ရှိရင်ဒီရှိမှာကကျွန်တော်တို့ဘာလဲဆိုတဲ့အခါ equation ပေါ့ခုနကကျွန်တော်တို့ equation ကိုကြီးလိုက်တဲ့အခါခြင်ကျွန်တော်တို့ကဒီ speed တန်မှု t ရဲ့ x တန်မှု t ရဲ့ပေါ့ကျွန်တော်တို့ဒီပုံစံပါတယ်အဲ့တော့မတိတာဘာလို့လဲဆို C နဲ့ D ကမတိခင်အဲ့တော့မတိခင် C နဲ့ D ကိုရှာ အဲ <us> ့တေ huh. <us> ာ All ့မ huh. တ <us> ိကိန်း C နဲ့ D ကိုရှားတော့ကျွန်တော်တို့တီးတဲ့ကောင်နှစ်ခုကိုကျွန်တော်တို့ကဒီကောင်ကို X တန်မိုးလို့မြင်လိုက်ရင်ဒီဒီကောင်လေးကကြတော့ Y တန်မိုးအဲ့တော့အဲ့ဒီအတိုင်းကျွန်တော်ကခြားလိုက်တယ်ဒီမှာ X တန်မိုးဆိုတဲ့နေရာလေးမှာ X - 1950ဒါကိုတီးတဲ့တန်မိုး Y တန်မိုးဆိုတဲ့နေရာလေးမှာ Lot 10 Speed အဲ့တော့ဒီနှစ်ခုပေါင်းပြီးကျွန်တော်တို့က equation ညီဖြစ်တာအဲ့တော့ဒါက equation တကြောင်အဲ့ equation တကြောင်ကဥပမာဆိုရင်1950အတွက်တိုင်း equation တကြောင်ပေါ့နော်ထောက်ဘယ်လောက်အတွက်အတွက် equation နောက်တကြောင် အဲ့မျိုး equation တွေကျွန်တော်တို့ကဒီမှာအများကြီးရှိရပုံ။အဲ့ဒီ polynomial gain နည်းကိုကြည့်လိုက်တိုင်းကြည့်လိုက်တိုင်းမှာကျွန်တော်တို့က x power 1ပဲရှိတယ်။ဒါကြောင့်လို့ကျွန်တော်တို့ကဒီမှာ polynomial ကိုကြီးတဲ့အကောင်မှာမပါလို့လဲဆိုရင်နောက်က1လေးကျပြီ။ဒါပါလဲဆို polynomial gain နည်းမှာရှိတဲ့ x မှာဒီ power အကြီးဆုံးဘလောက်လဲပေါ့။အဲ့တော့ power အကြီးဆုံးက1။ဒါကြောင့်ဒီ1ဆိုတာလေးကိုကျွန်တော်တို့ကထည့်လိုက်တယ်။အဲ့တော့တကယ်ဒီမှာဆိုရင်တော့ဒီ BA တွေ B တွေကမလိုတော့ဘူးဒီပုံစံကိုတွက်တဲ့အခါဆိုလို့ရှိရင်ကျွန်တော်တို့ကဘာပဲလုပ်လဲဆို x နဲ့ speed ပဲလို့။အဲ့တော့ဒါက equation မှာရှိတဲ့အချိန် ကျွန်တော်တို့ gain x နေရာမှာရှိတဲ့កောင်ဒါက y နေရာမှာရှိတဲ့កောင်ဒီនក ụ ਆ polynomial gain န်းនេះไอ้ polynomial gain န်းမှာမှာရှိတဲ့မတိកိញ x ဆိုတာ <li> ဒီបားလဲဆိုလို့ရှင်မတိកိញတော့មို့ variable បើ x ញាមកយើងអសាត្រូវណោមនេះ variable លីនេះပါមកប្លោវេលရှိတယ်1មេရှိတယ်ទៅអរចំណង1លូពីគេတယ်ពីគេပြီးတော့ទីហូ save លောက်ថាလိုက်ពីលောက်ပြီးတော့មក ဒီခုနအတိုင်းပဲကျွန်တော်ကဒီမှာ matrix one mtx1 လို့ပေးခဲ့။အကောင်လေးကိုတွက်လိုက်အဖြေက p တန်မှု0.1941နဲ့2.8490ဆိုရမှာပေါ့။အော်ဒီရလာတဲ့အဖြေကခုနက whole အပေါ်မှာတော့ကျွန်တော်တို့တွက်ခဲ့တဲ့ဒီ x တန်ဖိုးလေးနဲ့အတူတူပဲ။အဲ့တော့ဒီ matrix operation လုပ်တဲ့ကျွန်တော်တို့ left division ကိုတောင်းပြီးတော့မှတွက်ရင်လေဒီအဖြေပဲရမှာပဲ။ဒါမှမဟုတ် polyfit command ကိုတောင်းရင်လည်းဒီအဖြေပဲရမှာ။အော် polyfit command ကတော့ဘာလို့ ਆ လဲဆိုရင်ကိုတိထားကိုစီမားရှိတဲ့ equation မှာကိုတိတဲ့កောင်ကဘလူးတွေလဲမတိတာကဘလူးလဲទីရင်ရပြီ။ အဲ့ဆိုရင်ဒါ C နဲ့ D demo လေးရလာတဲ့အတိတ်ပဲပါပဲ။အဲ့တော့ဒီဒါကဘာလဲဆိုရင် polyfill common ကိုကျွန်တော်တို့ကတောင်းလိုက်တာ။အဲ့ polyfill common ကိုတောင်းပြီးရတဲ့ခါကျတော့ကျွန်တော်က봐လုံးပါလေဆိုရင်ခုနက polyver ဆိုတာလေးကိုကျွန်တော်ရှင်းมาဒီကောင်လေးကိုအဲ့ဒီကောင်လေးကိုကျွန်တော်ပြန်ပြီးတော့ယူပြမယ်။ အဲ့တော့ဒီ45မှာပဲကျွန no. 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 ်တော်က봐လို့ရတယ်ဆိုတာတကယ်တမ်းကျွန်တော်ပုံဆွဲတော့မှာပုံဆွဲတော့မှာဆိုတော့ကျွန်တော် x ဆိုတဲ့တန်ဖိုးလေးကိုပေးလိုက်တယ်။အဲ့တော့ x တန်ဖိုးလေးကဘယ်လိုမျိုးလဲဆိုလို့ရှိရင်အဲကျွန်တော်တို့တည်ပြီးတာ interval 1550အနေနဲ့1000ကြားကိုယူပါတယ်။ y ကတော့ polynomial value ပေါ့နော် polynomial value p ၄ရယ် p ရဲ့ခံကြတော့ဒီမှာရှိတာဒီကောင်လေးက x အတေးလေးဖြစ်ရမှာ small x x - 1950အဲ့တော့ဒါပါလဲဆို y ကိုယူလိုက်တဲ့အချိန်မှာကိုလိုနေတဲ့ polynomial gain no. and ကြီးပေါ့ အဲ့တ uh oh ေ Google, oh um, ာ horn, esty, ့ dy ကဘာနဲ့တူတာလဲဆိုလို့ရှိရင်တကယ်တမ်းဒီ speed เนี่ยအတူတူပဲပေါ့ဒါမှမဟုတ်ကျွန်တော်တို့က speed ကိုပုံနေနည်းနဲ့တွက်လိုက်တာဘယ်လိုတွက်လိုက်တာလဲဆိုကျွန်တော်တို့မှရှိတာလဲ speed ကို log ရင် cx - 1950 + d ပေါ့အဲ့တော့ဒီမှာမတိကိန်းက c နဲ့ d အဲ့ဒီမတိကိန်း c နဲ့ d d matrix ပုံစံအရာဆိုရင်ကျွန်တော်တို့ဘာနဲ့ရှားတာလဲဆို p နဲ့ရှားတာဒါကြောင့် p ဆိုတာလေးယူမယ်အဲ့တော့ကျွန်တော်တို့ရဲ့ polynomial value ဒီ p ဆိုရဲမတိကိန်းရဲ့ x - 1950ရေဒီမှာကျွန်တော်တို့ရှိပြီဒါဒီမှာ how what x တန်နေ1.950နော်ဒီ equation လေးကိုရေးတဲ့တပေါ်အဲ့တော့မတိခင်းအောင်ရှေ့မှာရေးလိုက်တယ်နောက်ကအကောင်တော့ဒါ x - 1.950အဲ့လိုရေးဖြည့်လိုက်တယ်ဖြည့်ပြီးတော့ကျွန်တော်က semi lot common ကိုတုံးပြီးပုံဆွဲမှာပါအဲ့တော့ဘယ်သူ့ကိုယူမှာလဲဆိုရင် y တန်ဖိုးကိုယူအဲ့တော့ y ကိုယူမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ကဒီ y တန်ဖိုးလေးကို semi lot ယူမယ်အဲယူယူကျွန်တော်တို့ကဗားလဲဆိုရင်ယူယူဒီဟိုါနဲ့အဲယူယူ xy value เนี่ยမလို့ချင်မှု y ဝင်ယူကို lock ယူထားတာနဲ့လူချင်နေ အဲတော့ similot y ဆိုပြီးတော့ယူလိုက်တယ်ယူပြီးတော့မှကျွန်တော်ကဘ ᱹ ဒူကိုဆွဲมาလဲဆိုဒီ x နဲ့ speed နဲ့ကိုကြတော့ဒီ red line နဲ့0မှာကားလေးယူမယ်0မှာကောင်ဆကမှာကားလေးယူတယ်နောက်တစ်ခု x နဲ့ tan power ပေါ့နော်မအားလို့ tan power နဲ့တွတ်ထားလဲဆိုလို့ချင်းကျွန်တော်က similot ယူထားတာကိုတကယ်တမ်းကျတော့ကျွန်တော်တို့ y ပဲဖြစ်ရမှာပေါ့ဒါပေမဲ့ဒီမှာ similot ယူထားတဲ့အတွက်ကြောင့်လို့ tan power နဲ့တွတ်ထားတယ် tan power y လို့တွတ်လိုက်ရင်ပြီးတော့မှဒီမှာသူ့ရဲ့ line style လေးကိုကြတော့ b เนี่ยซอลไลน์ဆိုပြီးတော့ဟိုယူလိုက်တယ်ယူဘတ်2 సేఫ్ လုပ်လိုက်တယ်နောက်ပြီးတော့ခုနအတိုင်းပဲကျွန်တော်ဘလူးပြန်ရန်ကြည့်មែនဆိုဒီ MDH 1လေးကိုပြန်ပြီးတော့ရန်ကြည့်មേပေါ့เนาะရန်ကြည့်ရင်ဒီမှာပုံလေးထွက်လာတယ်။အဲ့တော့ဒါပါလည်းဆိုရင်ဒီခုနကဒီ red line ဆာကာလေးက जाकर ကျွန်တော်တို့ပေးခဲ့တဲ့ command မှာဆိုလို့ရှိရင်ဒီកောင်းလေးပေါ့ဒီ X နဲ့ Y speed လေးကိုယူခဲ့တဲ့កောင်း blue line ਆ जाकर ဒီမှာကျွန်တော်တို့ polynomial value ကိုတုံးပြီးတော့มาဆွဲထားတဲ့ line ကြီးဖြစ်သွားပြီပေါ့ အဲ့ဒါအားပါလဲဆိုရင်ဒီမှာ similarity နဲ့ polynomial value ကိုတုံးပြီးတော့မှပြန်ตรวจပြပါဟာအဲ့ဒီမှာကိုက y တန်ဖိုးလေးကိုပြန်မေးကြည့်လိုက်ရင်ပို့ပြီးတော့စံဟုတ်စံမှာလိုမြင်လေသွားမယ်လို့ကျွန်တော်ထင်တယ်ဥပမာဆိုကျွန်တော် y တန်ဖိုးလေးကိုပြန်တောက်ကြည့်လိုက်ရင်ဒီမှာ2.8490နဲ့3.55537ဆိုတာဘယ်လိုလဲဆိုလို့ရှိရင်ဒါအဲကျွန်တော်တို့ခုနကကြားလာမယ့် y ကိုမှဒီအဲပထမဦးဆုံး1900 1950မှာရှိခဲ့ကောင်ဒီကောင်ကကျတော့2000မှာ ရှိမဲ့ကောင်ပေါ့အဲ့တော့ဒီမှာအဲဘာလို့ similarity law တွေယူထားရလဲဆိုလို့ရှိရင်ကျွန်တော်တို့တကယ်တမ်း speaker tan power တွေနဲ့ရှိတာ우ဒါကြောင့်သူကဒီမှာ similarity law လေးနဲ့ယူပြီးတော့မှပြန်ပြီးတော့တွက်ပြတွက်ပြထားတဲ့ဘောပေါ့ပြီကသူက winding mode ဒီကနေ dt ဆိုတာဒါစမတ်နဲ့ဆုံးမမှုပေးလိုက်တဲ့တဘောလိုမျိုးပေါ့နော် equation မှာဆိုအဲ့တော့ဒီလိုဒီအတိုင်းလေးထွက်လာတယ်အဲ့ similarity law ယူရတဲ့တော့ဒီမှာ tan power လေးကြီးပါမယ်ဟုတ်小子သမားတို့ဒီခုပြောထားတဲ့အထီးပေါ့နော် เราก็ပြ oh, ောได้อที่มาเมี้ยเสียเมกวนရှိတယ်ဆိုလို့ရှိရင်เมလို့ရပါတယ်။ဟုတ်ဆောင်းသမားတို့เมี้ยเสียเมกวนရှိရင်အမ်မြူလောက်ဝင်เมလို့ရပါတယ်လက်။တူစီမီလောက်ရဲ့ဂရပ်ပုံလေးမမြင်အောင်စီအောင်။ဟုတ်ကဲ့ခင်ဗျာဆောင်းမ จอมจอมตัวบักกะไลน์ตိတ်บ่กลางเนาะท่านเด้อครับนี ba ่อาจารย์คณะๆสกรีนแชร์เย่ๆตောครับครับสมมุติเห็นมีล่ะบ่ติครับอีมาพี่เช่ครับอ๋อโอเคครับครับ ဟုတ်စားစမှာလို့ message အမေကွန်ရှိပြီး message လုပ်ရပါတယ်ခင်ဗျ Hello sia. Oh. Okay ပါခင်ဗျာ။ဟုတ်ကျွန်မအဲ့ similar log y x b r u အဲ့မှာ 10. ပါလာဆရာ။ဟုတ်ပါပါတယ်ခင်ဗျာ 10.cap y မှာကြကျွန်မက run ကြည်တာဟိုအမှားပြရနေ error ဆိုပြီးတော့လी။ဟုတ် dot ပါမှာရပါမှာဗျာဆရာဘာလို့လဲဆို wire variable ဖြစ်တဲ့အတွက်ကြောင့် y တံမုက္ကနာကျွန်တော်ပြလိုက်တာဆိုနှလုံးနှစ်ခွထွက်တယ်ပေါ့เนาะအဲ့ဒါဆိုရင် field ကဖြစ်တဲ့အတွက်ကြောင့်လို့ dot power လေးထဲမှာအရာ อ๋อส่าวแท้มาจาก x เลย x tanbo อ่ะอจีแท้ราบ่เนาะถ้าเจ้ามาอจีเปียงเนาะเลยแอร์อ่ะได้เปียงเนาะเลยแอร์ซื่อหมาะเหมยเจ้ามา x กะอจีโซรากะชี้กะ x กะอจีบ่ะเปียชี้กะ x อจีโซราဒီมาตนเราสปีดเนี่ยခုเนี่ยๆโหดูด้้วยไปราบ่เนาะสปีดเนี่ยခုเนี่ยๆโหด้้วยลงมาอยู่ราบ่だเจ้ามุโลมาสือน1950มาสือนดิ 2s speed กะบลาบบ่เนาะ1950จ่อรอยบลาบ လိုမျိုးပေါ့ဒီဒီခုနကကျွန်တော် பே ခဲ့တဲ့ common line အတိုင်းရှိရအောင်ကောင်ကယူရဲနောက်ကောင်ကကျတော့ဘာလဲဆိုလို့ရှိရင်ဒီမှာကျွန်တော်က x ရဲ့တန်းပေါ်မှာ y ယူရဲခါမှာဒီအားဘာလဲဆိုကျွန်တော် interval ပဲပြောလိုက်တာ x တန်းပေါ်က1950အနေနဲ့1000ကျော်မှရှိတယ် y ကလည်းအဲ့လိုပဲ y interval ကိုကျွန်တော်ပြောလိုက်တာအဲ့တော့ y interval ကိုပြောတဲ့ခါမှာ polynomial value ကိုဒီတန်းပေါ်လေးယူထားမယ်ပေါ့အဲ့တော့ဘလိုယူတတ်တာလဲဆိုတော့ x တန်းပေါ်ကိုတွက်တဲ့ခါမှာဒီ ဒီ x လေ <S <S းကိုမူတည်ပြီးကျွန်တော်တွက်ဆေချင်တဲ့အတွက် x အတေးဖြစ်သွားပြီဒီမှာဒီမှာကျွန်တော်ပြောင်းသွားပြီ x အတေးလေးအဲ့တော့ပြောင်းတဲ့ x အတေးလေးကိုဒီမှာပြန်ထည့်ထားရဲအဲ့တော့နောက်ကဒီ blue line ကိုဆွဲတဲ့ခါကျတော့ x အတေးနဲ့ y အတေးဒီဒီအောက်ကနှစ်ခုတုံထားတာပါကြည့်ရှေ့ကောင်ကဂျာတော့ x နဲ့ speed ဆိုတာအပေါ်ကနှစ်ခုတုံထားဟုတ်ဆရာရဲ့ n fine လေးတစ်ချက်ကြည့်လို့ရမလားဟုတ်တယ်ဆရာမကျွန်တော် n fine ဟုတ်ခဏလေးတော့ပြဆရာမကျွန်တော် screen share ပြောက်ပြောက်လုပ်ပြ ဒီမှာမှာပြဆောင်မှာခုနကကျွန်တော်ပြောထားဆိုလို့ချင်းဒီမှာဆောက်စမှာလိုကြည့်ကြည့်လို့ဒီ x တံโมအတေးလေးကဒါကျွန်တော်လိုချင်တဲ့ interval ကိုပဲပြောလိုက်တယ်1550အနေနဲ့1000ချောက်အဲ့မှာ y တံโมအတေးလေးကလည်းအလိုပဲဒီ x တံโม interval ကိုတုံးပြီးတော့ကျွန်တော်တွတ်ထားတယ်ဒါမှမဟုတ် polynomial value လိုချင်တဲ့အတွက်ကြောင့်ကျွန်တော်လိုက် polynomial က p နဲ့ပေါ့နော်ဒီမှာ p နဲ့ဒီအပေါ်က x အတေးလေးနဲ့တုံးမယ်ပေါ့ဒါကြောင့်နောက်က line ကိုတုံးတဲ့အခါကျတော့ကျွန်တော်က x အတေးလေးနဲ့ y အတေးလေးကိုပဲတုံးပြီးတော့တွတ်ထားတာဖြစ်ပါတယ်

ဟုတ်ဆောင်းသမားတို့တခြားမေးချင်တာမေးခွန်းရှိသေးလားမသိဘူး။ရှိတော့ပါဦးဆရာ။ဟုတ်ကဲ့ပါခင်ဗျာ။ဟုတ်ဆောင်းသမားတို့တခြားမေးချင်တာမေးခွန်းမရှိတော့ကျွန်တော်ဒီနေ့အဲသင်ခန်းစာကိုတလောက်နေပဲနားလိုက်ပါမယ်။နားပြီးတော့ကျွန်တော်တို့ဒီတင်းနယ်လာနေကြာလို့ရှိရင် icon value problem တွေကိုဘယ်လိုဖြေရှင်းလို့ရတယ်ဆိုပြီးတော့ကျွန်တော်ပြောသွားမှာဖြစ်ပါတယ်ခင်ဗျာ။အဲ့တော့ဒီထဲမှာပါတဲ့ matlab command တွေ jar တော့ဥပမာဆိုလို့ရှိရင်ပေါ့ကျွန်တော်ဒီနေ့လို့တွက်တဲ့ linear equation ကိုဖြေရှင်းတဲ့ဟာ၄လို့မျိုးဆိုလို့ရှိရင်ကြတော့ပုံစံ chart တွက် Mai. အဲ့ဒါဒီ programming နဲ့တွေ့တာဘယ်လိုမျိုးလဲဆိုကျွန်တော်တို့အထူးတစ်ဖြင်တော့တိကျက်လောက်တဲ့လူတွေ research လုပ်တဲ့လူတွေမြင်တဲ့အခါကျတော့ဒီကျွန်တော်တို့ matrix operation ကို supplementary unit နဲ့ပဲလူတာပေါ့နော်အဲကျွန်တော်တို့ကဒါရိုက်ဘယ်လိုရှင်းလဲဆိုဥပမာမလူတဲ့လူတွေအတွက်ပဲပုံယူတော့အရှင်းပြပါလိမ့်မယ်ကျွန်တော်တို့အကြောင်းအကျောင်းအလိုက်အတွက်ဆိုရင်တော့အရှင်းမပြပါဘူးဆိုတော့အကြောင်းအကျောင်းအလိုက်ကျတော့ကျွန်တော်တို့ဒီ matrix ရဲ့ operation ကျွန်တော်တို့ mathematical operation တွေကိုတောင်းယူဘယ်လိုဖြစ်ရှင်းတော့ရတယ်ဆိုတော့တိဖို့အတွက်ဆိုရင်ကျတော့တို့တို့ဒီလိုက်ကြီးတွက်လိုက်တာဆိုရင်အရှင်းမပြပါဘူးဘာဖြစ်လဲဆိုဥပမာဒီမှာဆို inverse တောင်ကျွန်တော်တို့ရှင်းပြမလို့ဘူးပေါ့နော် inverse တောင်ရှင်းပြမလို့နဲ့တခါတဲ့ တန်းပြီးတော့အဖြစ်တန်းပြီးတော့ထွက်သွားတယ်ပို့ Oh sorry ကျွန်တော်ဒီမှာဒီနေ့ပြောတဲ့နေရာမှာကျွန်တော် inverse ကြီးပြန်သွားတယ်ပြ။အဲ့တော့ကျွန်တော်ဒီဒီဟာလေးကိုနည်းနည်းပြန်ပြပြောပြကြအောင်။ဥပမာဆိုလို့ရှိရင်အာဒီ inverse ကိုလို့ချင်တယ်ဆိုလို့ရှိရင်လေပို့ဥပမာကျွန်တော်အခြေဆုံးမှာဟော matrix ကပြတ်သွားတယ်။ကျွန်တော် a ဆိုတဲ့ matrix လေးတစ်ခုရေးခဲ့တာရှိတယ်ဗောနော်။ဒီအပေါ်မှာဆိုလို့ရှိရင်ဟော sorry အဲ့ဒီကောင်လေးပေါ့ဗျာဒီ a solet matrix လေးရေးကြတာရှင်းကျွန်တော်ဒီကောင်ကိုပြန်ပြီးတော့ယူလိုက်မယ်ပေါ့နော်ဒါဆိုရင် square matrix ဖြစ်တယ်ပေါ့နော်ဒီ square matrix ဖြစ်တဲ့ a solet matrix လေးဒီ a solet matrix လေးတော့သူ့ရဲ့ inverse ကိုလို့ချင်း inv of a လို့ရေးလိုက်တာနဲ့ကျွန်တော်တို့ a ရဲ့ inverse ကတစ်ခါတည်းတန်းကြတော့အဲ့တော့ဒီမှာ inverse တောင်မှမမလုံးဆင်အောင်မလုပ်နိုင်နဲ့တစ်ခါတည်းတန်းကြတယ်တဘောဖြစ်နေပြီပေါ့နော်ဒီမှာဆိုရင်ဒါ a inverse b ဆိုတော့သူကအဲရှာလိုက်တဲ့တဘောအမှား b တေးလေးဆိုလို့ရှိရင်ကြတော့လေခုနကကျွန်တော်တို့ရှာထားတဲ့ ဒီရှိထားတဲ့ b delay လို့လေဆိုရင်0ရယ်အဲ1ရယ်0ရယ်ဆိုပြီးတော့ရှိထားတယ်ပေါ့အဲ့တော့ခုနကလို a = b ဆိုတဲ့ပုံစံနဲ့တွက်ရင်လဲ h = 2က inverse of a ပေါ့ a inverse နဲ့ဘူးเนကျွန်တော်တို့ကမြအောင်มาလေဆိုရင် b delay နဲ့မြအောင်ရတယ်ဒါဆိုရင်ဒီမှာ x တံ0 2 2 1ပေါ့အဲ့တော့ကျွန်တော်တို့ဟို left division ကိုမတုံးင်းနဲ့ဒီ inverse inv ဆိုတဲ့ဒီ common ကိုတုံးပြီးတော့တွက်ရင်လေရအောင်ပေါ့ကြာအဲ့တော့ inverse တွေကို ဒီလိုအလွဲအတကူရှာလို့ရနေတာပေါ့နော်အဲ့တော့ကိလေတွေကဘာမှမအောင်လုပ်ဆောင်မှာဖြစ်တဲ့အထမ်းထွက်သွားမှဖြစ်နေမှာ။ဒါဆိုရင်သူတို့ကဒီ calculation mind မှာကျတော့အစ်မပြေဖြစ်သွားနိုင်နေ။အဲ့တော့ကျွန်တော်တို့ဒါတွေကဒီ matrix operation လုပ်တာတွေကဘယ်ညံမှာမကောင်းဆုံးအတုံးဝင်မှာလဲဆိုခုနကကျွန်တော်ပြောလို့ဒီကိုကဒီပုံစံကြီးကိုအဓိကတွတ်မှာမဟုတ်ဘူးအဖြစ်ပဲလို့ခြင်တာတခြားညံမှာမှအဓိကတွတ်မှာပေါ့ဒီ thesis တွေ research တွေလုပ်တဲ့အခါဆိုရင်တော့ဒါကအရန်ကိုအတုံးဝင်တဲ့ common နေပေါ့နော်အချိန်အုံနဲ့လူပင်မှန်တတ်တာပြီးတော့အဖြစ်မြမြရောက်သွားမှာပေါ့ အဲ S <S ့လိုပဲကျွန်တော်ဒီ determinant นี่ဆိုလေရှားလို့ရတယ်ခင်ဗျာဒါဆိုတော့ဒီ determinant A ရဲ့ determinant ကိုလို့ချင်ရင်ဒီမှာ det A လို့ပြန်လိုက်တာเนี่ยဒါ A ရဲ့ determinant ဒီမှာဆို1တစ်ခါတည်းတူတန်းပြီးတော့ထွက်ပေးတယ်ခင်ဗျာအဲ့တော့အရန်ဟိုလွေကူတာဗောနောတအားလွေကူတော့အာကြည့်နေတယ်အဲ့တော့ဒါကတော့ကျွန်တော် research တမားတွေအတွက်ပဲပို့ပြီးတော့အစဉ်ပြေးလိမ့်မယ်လို့အဲထင်ပါတယ်ခင်ဗျာဟုတ်အဲ့ရှားအောင်ဆက်မလို့ကျွန်တော်ဒီနေ့ဒီလောက်နေပဲနှုတ်ဆက်လိုက်ပါတယ်ဟောနောက်တစ်ပတ်မှာတော့ခုနကကျွန်တော်ပြောခဲ့ရင် I can value ပြဟုတ် I can value ဟုတ် ကောင်းကင်ကနေမြင်ရရှိလာတယ်။ဟိုဒီကျွန်တော် icon value တွေအကြောင်းပြောမယ်။ပြီးရဲ့ခါကျနေကျွန်တော် looping တွေကိုသွားမယ်။ task fine နေ blue ပေါ့နော်။စာကြောင်း sentence လို့ချင်းတဲ့ခါမှာ memory မှာ blue ရိုး sentence sentence တွေကိုတိဆောက်လို့ရတယ်ဆိုတဲ့အကြောင်းလေးတွေကိုလည်းကျွန်တော်ထပ်ပြီးတော့ပြောပြပေးမှာဖြစ်ပါရဲ့ခင်ဗျာ။အတော့ဆရာတို့ဆရာမတို့အားလုံးကိုဒီလာမဲ့တ نين လာနေ့မှာပြန်တွေ့ပါမယ်လို့ပြောရင်းနဲ့ကျွန်တော်ဒီနေ့သင်ခန်းစာကို clone နဲ့ပဲရပ်နားလိုက်ပါပါ့မယ်။